အဲ့ဒီရင်တရေ6တဆိုနာမည်ကြီးပါတယ်တရေမိမတွေထွက်လာတယ်ဗောနော်အဲ့ဒီမှာအားကြောင့်ဘသူမှအဲ့နေရာကိုအဲ့ရက်ကွက်ကလူတွေအဲ့ကျွန်းကလူတွေမဝေရမထိရဘတာကွက်ဘာပြောလဲဆိုတော့အဲ့ငါနေမယ်တရေကြောက်ဆက်ကုန်တော့ဟုတ်လားမင်းတို့မသိလို့တကယ်တကယ်ကြောက်ဆက်ကုန်တာတရေမဟုတ်ဘူးဘယ်လိုမှတော့ပြောလို့မရ59စီလည်းမရ60စီလည်းမရကော်ဖီစီ60အတီးကြောက်လို့ပါအဲ့တော့နေတိုင်းလို့တော့ဒီချိန်မှာမင်းဒီအရကိုထုတ်ပြန်လိုက်မယ်ဆိုလို့ရှိရင်မင်းဟာတကယ်လူတွေအများကြီးရှိနေတဲ့အောင်တော့ဈေးလိုနေရာမျိုးတော့ပြီးရင်အပေါ်မှာမတက်ရက်ပြီးတော့ငါလူတက်ပြီးပါတယ်ဆိုဝင်ခံနေတဲ့အတူတူပဲဘာမှလုပ်လို့မရအကုန်လုံးဝိုင်းမြင့်မြင့်ပြဿနာအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်အခုဒီလိုတင်တဲ့ဗီဒီယိုတော်တော်များများကတော့နိုင်ငံတကာရေးရာတော့ကမ္ဘာသတင်းနှုန်းနဲ့ပတ်သက်တဲ့အကြောင်းအရာများပါတယ်ဒါမဲ့ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ဘဝအတွက်အရေးကြီးတဲ့နေ့စဉ်နေ့ရက်တွေကိုရှင်းသင်ပြသတဲ့ပုံစံတွေအကြောင်းဝင်မြှောက်ပေးသွားခြင်းပါတယ်အဲ့တော့ကျွန်တော်သိကြတဲ့အတိုင်းပဲလူကပုံစံမျိုးမျိုးရှိကြတယ်အသက်အရွယ်မျိုးမျိုးစီးပွားရေးအခြေအနေမျိုးမျိုးယဉ်ကျေးမှုမျိုးမျိုးယုံကြည်ချက်ခံယူချက်မျိုးမျိုးအကြိုက်မျိုးမျိုးရှိတဲ့အတွက်ကြောင့်တယောက်နဲ့တယောက်နဲ့နေ့စဉ်ဘဝကိုရှင်သန်ပြသတဲ့ပုံစံကတော့ဘလို့မှတူမှာမဟုတ်ပါဘူးအဲ့တော့မှန်တယ်မှားတယ်ဆိုတာလည်းမရှိပါဘူးအဲ့တော့ကျွန်တော်ကတော့ဘလို့လုပ်လိုက်ပါဘလို့မလုပ်ပါနဲ့လို့လည်းဒီနေ့ဗီဒီယိုလေးမှာပြောမှာမဟုတ်ပါဘူးဒါပေမဲ့နေ့စဉ်ဘဝကိုရှင်သန်ပြသတဲ့ပုံစံနဲ့ပတ်သက်ပြီးတော့သိပ္ပံနီးကြတွေ့ရှိတာတဲ့အချက်အလက်လေးတွေရှိပါတယ်ဒီလိုမျိုးဟာလေးတွေကတော့ကောင်းတယ်ဒါမျိုးဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေသွားနိုင်တယ်ဆိုတော့ဒါတွေ့ရှိချက်လေးတွေရှိတဲ့အတွက်ကြောင့်အဲ့ဒါလေးတွေဝင်မြောက်ပြီးသွားခြင်းပါတယ်သိပ္ပံဆိုင်အချက်လက်အပြင်ကိုနောက်တစ်ခါတမိုင်းနဲ့နာမည်ကြီးတွေရဲ့နေ့စဉ်ဘဝဖြစ်တဲ့တဲ့ပုံစံတွေအကြောင်းလည်းဝင်မြှောက်ပြီးတော့ခြင်းပါလေ။များသောအားဖြင့်ကဘာကျော်တွေတကယ်ပညာရှင်တွေပါရမီရှင်တွေဆိုရင်ကျွန်တော်သိကြတာသူ့ဘဝအကြောင်းသိကြတယ်။သူတို့ဘဝအကြောင်းစောင့်တွေထွက်လာတယ်။ဟုတ်ပြီ။သူဒီတယောက်အထောက်ပတိဆိုလို့ရှိရင်ဟာမွေးတော့ကဘာမှမွေးတာ။နောက်ဘလို့ဖြစ်ဖြစ်တည်ကြုံခဲ့ရတာ။နောက်တစ်ခါသူမသေးခင်မှာဘလို့အကြောင်းအရာတွေကိုကဘာကြီးအတွက်ခြံသားခဲ့တာ။နောက်သူရတဲ့ဝတ္ထုကဘလို့သူ့ဘဝဘလို့ဖြစ်တဲ့နဲ့ဆိုတာအဲ့ဒါမျိုးတွေပါပါတယ်တော်တော်များများ။ဒါမဲ့သူရဲ့နေ့စဉ်ဘဝအကြောင်းတရက်တရက်ကိုဘယ်လိုရှင်းသင်ပြသနေဆိုတာကိုတဏိတာကာလအောဖြစ်သန်းတဲ့ပုံစံကိုဒီတီးတန့်ကြီးခွဲထုတ်ထားပြီးတော့ပြောတာမရှိတဲ့လောက်နေပါတယ်အထူးသဖြင့်ဟိုအရင်တော့ကလူတွေအကြောင်းဆိုပို့ပြီးတော့ဆိုတာပေါ့နော်အခုနောက်ပိုင်းဒီရှင်းသင်နေတဲ့လူတွေအကြောင်းကတော့အင်တာဗျူးတွေနဲ့တစင်ကျွန်တော်တီးခွင့်ရတာပေါ့နော်တက်တိုက်ဆက်ဆိုင်ဒီတစ်ပတ်ထဲမှာကျွန်တော်ဖတ်မိတဲ့စာအုပ်တုတ်ကတော့ဒီကဘာကျော်တွေရဲ့ဒီပညာရှင်ပါရမီရှင်တွေရဲ့တရက်တရက်ကိုဘယ်လိုရှင်းသင်ပြသနေဆိုတဲ့ပုံစံအကြောင်းရေးရတဲ့စာအုပ်ပါအဲ့တော့အဲ့ဒီစာအုပ်ကနေကျွန်တော်ဗာရနိုင်လဲဆိုတော့သူတို့ကြစောက်ထင်းမှာပါတဲ့ပညာရှင်တွေကနေရာဒေသတွေလည်းမတူနေပေတွေလည်းမတူရှင်သန်ခဲ့တဲ့အခြေအနေလည်းမတူဒါမဲ့တူညီတဲ့အချက်တွေအများကြီးရှိပါတယ်နောက်တစ်ခါကျွန်တော်သဘောကျတဲ့သူကျွန်တော်အားကျတဲ့သူတွေလည်းပါနေနိုင်ပါတယ်အဲ့ဒီအချိန်မှာဟုတ်ပြီငါအားကျတဲ့သူကဘဝကိုတရက်တောင်ဒီလိုဖြတ်သန်းတာပဲဟောနောက်တစ်ခါဒီလိုမျိုးထူးခြားချက်လေးတွေရှိတာပဲဆိုပြီးတော့ကို့ဘဝတွေကိုလည်းယူသုံးလို့ရပါတယ်ကို့ဘဝကိုချက်ချင်းပြောင်းလဲဖို့မဟုတ်ပါဘူးဟုတ်ပြီ तू ကမနက်ဒီဂျင်ထားလို့ငါလက်ထားမယ်ဆိုတာမျိုးမဟုတ်ဘူးလုံးကြည့်မယ်ဆိုတော့လုံးကြည့်လို့ရတယ်ဒါမဲ့သူတို့ကြပါတော့သူတို့ရဲ့ရှင်သန်ပြသန်းတဲ့ပုံစံလေးတွေကြည့်ပြီးတော့ကောင်းတဲ့အချက်လေးတွေသဘောကျတဲ့အချက်လေးတွေကိုယ့်ဘဝတွေယူဆောင်လို့ရတယ်ချက်ချင်းမဟုတ်ပေမဲ့အခါခွင့်သင့်တယ်ဆိုလို့ရှိရင်ပြောင်းလဲခြင်းတယ်ဆိုလို့ရှိရင်တဖြည်းဖြည်းပြောင်းလဲဖို့ကြိုးစားလို့ရတယ်အဲ့တော့ဘာမှခက်ခဲတဲ့အရာတွေမပါပါဘူးအဲ့တော့ဒီစော့ထမှာပါတဲ့လူတန်းကိုတော့ကျွန်တော်ပြောပြဖို့အချင်းအချင်းအဆင်မပြေဘူးပေါ့နော်အဲ့တော့ရွေးပြီးတော့ပေါ့နော်ကျွန်တော်ဒီနယ်ပယ်က3လရောက်အခုလက်ရှိရှင်သန်ရဲ့နယ်ပယ်ကဒီ3လရောက်နောက်တစ်ခါသူတို့ကြပါတော့ဘဝကိုပုံမှန်ဖြတ်သန်းနိုင်မှုပဲနဲ့သူများနဲ့နည်းနည်းလေးပုံစံကွဲနေတဲ့သူနှစ်ယောက်ကိုပါရေထုတ်ပြီးတော့ဝင်မြောက်သွားမှာပါပုံစံနည်းနည်းကွဲတာကတော့ကျွန်တော်ဒီပြောင်းလဲခြင်းဒီစင်ကဲပြောင်းလဲတဲ့ theory ကိုဖော်ထုတ်လိုက်တဲ့ Charles Darwin ပေါ့နော်သူရဲ့နောက်တစ်ခါသိမကြခင်ကကျွန်တော်ဂရိပေးထားတဲ့ဒီလူရဲ့အထုပ်ပတိကိုလည်းတချင်ကြတော့ကျွန်တော်ပြောဦးမယ်ဆိုတော့ဒီ La Miserable ရေးတဲ့ကျွန်တော်ပြင်သစ်နိုင်ငံနာမည်ကြီးဆိုင်ဆိုင် Victor Hugo ပေါ့နော်သူများနဲ့မတူပါဘဝရှင်သန်ဖြတ်သန်းတဲ့ပုံစံပေါ့နော်သူအကြောင်းရယ်ပေါ့နော်အဲ့နှစ်ယောက်ရဲ့အကြောင်းရယ်ပါဝင်မြောက်သွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ပထမဆုံးသိပ္ပံဆိုင်ရာအချက်လက်တွေနဲ့ကျွန်တော်ဆက်လိုက်ကြအောင်ပေါ့နော်ကျွန်တော်ဒီလူသားတွေရတဲ့နေ့စဉ်နေတိုင်းအုံနောက်ကအလုပ်တအားလုပ်ရပါတယ်အထူးသဖြင့်ဆုံးဖြတ်ချက်တွေကိုဆုံးဖြတ်တဲ့အချိန်မှာတခုခုရွေးချယ်တဲ့အချိန်မှာအုံနောက်ကပို့ပြီးအလုပ်လုပ်ရပါတယ်ဥပမာဘယ်ကိုသွားမလဲဘယ်အချိန်မှာသွားမလဲဘယ်သူနဲ့တွေ့မလဲဘာကိုစားမလဲဘယ်နေရာမှာတွေ့မလဲအဲ့ဒီအရာတွေဟာအုံနောက်ကအလုပ်တအားလုပ်ရပါတယ်လေအဲ့တော့တစ်ခုခုလှုပ်တိုင်းတစ်ခုခုဆုံးဖြတ်တိုင်းတစ်ခုခုရွေးချယ်တိုင်းအုံနောက်မှာဖိအားတွေဆိုတာရှိပါတယ်အဲ့တော့ရွေးချယ်မှုအများလေးဆုံးဖြတ်ချက်အများကြီးကိုဆုံးဖြတ်ရလေလေအုံနောက်မှာဖိအားပို့ပြီးတော့များလာပါတယ်အဲ့လိုအချိန်မှာဆိုလို့ရှိရင်ခန္ဓာကိုယ်ရောစိတ်ကိုလူပင်မစိတ်ပင်မဖြစ်လာပါတယ်အဲ့တော့အဲ့ဒါတွေရှောင်နေမှုဆိုလို့ရှိရင်ဆုံးဖြတ်ချက်တိတ်အများကြီးချစရာမလိုဆိုလို့ရှိရင်ကျော်တတ်မှတ်ထားတဲ့အချိန်မှာတတ်မှတ်ထားတဲ့အလုပ်ကိုပုံမှန်နေ့စဉ်လုပ်သွားမယ်ဆိုလို့ရှိရင်အတိုင်းအတာတစ်ခုတည်းကျော်လူဟာတက်တာပါတယ်ခန္ဓာကိုတက်တာပါခန္ဓာကိုယ်တတ်တာစိတ်တတ်တာဆိုလို့ရှင်ဘဝကိုရှင်သန်ဖြစ်သန်းတဲ့ပုံစံနဲ့ပို့ပြီးတော့အဆင်ပြေပါတယ်တဲ့ဒါအခြေခံပေါ့နော်သိပ္ပံပညာတို့ရှိကြပါဒါဆရာဝန်တွေလည်းပြောတယ်နောက်တစ်ခါတကယ်ကိုအဲ့တော့လက်တွေ့ကျင့်သုံးတဲ့သူတွေကဘာကျော်တွေလည်းပြောတယ်အဲ့တော့ဒီနောက်ဘက်မှာဆက်ပြီးတော့ပြောမှာပေါ့နော်အဲ့တော့
ဘယ်ချင်းအရာထားတယ်ဘယ်ချင်းအရာဝင်တယ်ဆိုတာထက်ကျွန်တော်အထူးကြတာဒီပုံမှန်လောက်သွားနိုင်မယ်ဆိုလို့ရှိရင်တော့အကောင်းဆုံးပါတဲ့ဟုတ်ပြီ9နိုင်ဆိုတာကောင်းတယ်10နိုင်ဆိုတာကောင်းတယ်မျိုးအတိအကျမဟုတ်ဘဲနဲ့ဟုတ်ပြီဒီနေ့ည9နိုင်မှာအရာဝင်တယ်ဆိုလို့ရှိရင်နောက်နေ့ဆိုလို့ရှိရင်လည်းည9နိုင်မှာအရာဝင်တာကောင်းတယ်နောက်တစ်နေ့လည်းအဲ့လိုပဲပေါ့နော်ဇက်တိုက်ဓာဟောက်ရှောက်အဲ့ဒါကိုမနက်ဖြန်တော့ပိတ်ရမလို့နည်းနည်းလေးနောက်ကျသွားမှဆောင်မျိုးမဟုတ်ဘဲနဲ့ဓာဟောက်ရှောက်အဲ့ဒါမျိုးတက်သမတ်တယ်ပေါ့နော်12နိုင်ဆိုတာ12အတိမှအဲ့အဲ့ဒါအကောင်းဆုံးပဲအဲ့ဒါခန္ဓာကိုယ်အတိနေပြီ10နိုင်ဆိုလို့ရှိရင်အလိုလိုအဒါအဲ့ချိန်ရောက်ပြီဆိုတာသိတယ်မနက်7နိုင်မှအရက်ထားမယ်ဆိုလို့ရှိရင်မနက်7နိုင်မှအမြဲတမ်းထားပါတယ်အဲ့ဒါဆိုရင်ခန္ဓာကိုယ်တော့ဘာမှဖိအားမရှိဘူးအများကြီးတကယ်လို့များကိုယ်ညာ7နိုင်အိတ်တဲ့အချိန်မှာနည်းနည်းလေးတစ်ခုခုအလုပ်ကြောင်းပေါ့နော်နောက်ကျသွားတနိုင်ဖြစ်သွားပြီခန္ဓာကိုယ်အဲ့ဒီမှာအပြောင်းလဲကိုစရပြီးခံစားရ7နိုင်အိတ်နေကြတော့တနိုင်ရောက်သွားပြီဟုတ်ပြီတနိုင်အိတ်မယ်ဆိုလို့ရှိရင်အမလူကစဉ်းစားမိပြီဟုတ်ပြီပုံမှန်7နိုင်အိတ်နေကြဆိုရင်ညတနိုင်မှအိတ်တဲ့အချိန်နောက်ထပ်မနက်အရာထားတဲ့အချိန်က7နိုင်ထားနေကြဆိုရင်မ9နိုင်မှထားတာပို့ပြီးအဆင်ပြေမလားဆိုစဉ်းစားမိပြီဟုတ်9နိုင်ထားမှဆိုရင်အလုပ်နောက်ကျသွားမလားမသိဘူးဆိုစဉ်းစားမိပြီအဲ့တော့အဲ့လိုမျိုးမတူညီတဲ့ဟာကိုတရက်တက်ကိုဖျက်ဆီးမယ်ဆိုလို့ရှိရင်ဒီလူကတော့ shop ပြင်မှန်းပါတယ်တဲ့ကျော်မသိတာဘောနော်တော်တော်များများအဆင်ပြေတယ်လို့ပဲပေါ့နော်ဟာဒီနေ့တငယ်ချင်းတွေအပြင်ထွက်သွားလို့ဒီနေ့ကိစ္စရှိလို့နောက်ကျသွားလို့နောက်ကျမိသွားတယ်မနက်ဆိုလည်းအဆင်ပြေတဲ့အချိန်မှာ노ရတဲ့အချိန်အလုပ်ရှိရှိတယ်လို့အလုပ်မရှိရှိတယ်လို့အဲ့လိုမျိုးပေါ့နော်။နောက်ညာဘက်ဒီစကားကြည့်တာရောအင်တာနက်သုံးတာရောဆိုအချိန်ကအခုခေတ်ဆိုပို့ပြီးတော့ဆိုတာပေါ့နော်။တော်တော်များများအတိအကျမဟုတ်ဘဲနဲ့အဆင်ပြေတဲ့အချိန်ပေါ့နော်။နောက်တချို့ကကြတော့ခန္ဓာကိုယ်အင်္ဂိုက်တဲ့အချိန်တော့တချို့ကကြတော့အလုပ်ပြီးတဲ့အချိန်ပေါ့နော်။အဲ့လိုမျိုးတွေများပါတယ်များသွားပြန်။အဲ့တော့အဲ့လိုမျိုးတွေကိုတိုင်းတာတစ်ခုတည်းရှောင်ပြီးတော့ပေါ့နော်။သတ်မှတ်တဲ့အချိန်မှာသတ်မှတ်တဲ့အရာကိုနေ့စဉ်နေ့တိုင်းလုပ်တာခန္ဓာကိုယ်အတွက်လုံးဝကောင်းပါလေဆိုပြီးတော့ဒါသိပ္ပံပညာရှင်အားလုံးကတရားညွှန်တယ်ပြောတာပါဟုတ်ပြီသူတို့အပြင်ကိုနောက်တစ်ခါဒီကဘာကျော်တွေလက်တွေ့သုံးနေတဲ့သူတွေလည်းပြောတာပါနော်ကဲဘယ်သူတွေလဲဆိုတော့ပြောတဲ့သူကတော်တော်လေးများပါတယ်နာမည်ကြီးတဲ့ဆိုရင်ကျော်အိုင်စတိုင်းတို့နော်ဗာဂျာမင်ဖရန်ကလင်းတို့သူတို့တွေပြောပါဟုတ်ပြီသူတို့တွေရောနေ့စဉ်ဘဝတွေဘယ်လိုဖြတ်သန်းလဲပေါ့နော်ဗာဂျာမင်ဖရန်ကလင်းပေါ့နော်သူကဘာပြောလဲဆိုတော့ရှင်းရှင်းလေးပဲသူပြောတာဟုတ်ပြီလူတယောက်ကလည်းဆော့ဆော့အိတ်မယ်ဆော့ဆော့ထားမယ်ဆိုရင်ねကျမ်းမာမယ်ချမ်းသာမယ်ကြံ့ကြံ့တစ်တီထွက်မယ်တဲ့ဗာဂျာမင်ဖရန်ကလင်းဆိုတာအလုပ်တားရှုပ်တဲ့သူပါတကယ်ကိုသူလိုတဲ့အလုပ်တွေအများကြီးပါစားလည်းရေးသေးတယ်နိုင်ငံတော်ဝင်တွေကလည်းရှိသေးတယ်အဲ့လိုလူပါဒါပေမဲ့အေးအေးဆေးဆေးပဲအပိုင်းလေးတွေခွေပဲသူလုံးနိုင်ပါတယ်တဲ့ဘာဖြစ်လို့လဲဆိုတော့သူရဲ့ပုံမှန်နေစဉ်ပေါ်ဖြတ်သန်းတဲ့ပုံစံကြောက်မှာလားဟုတ်ပြီသူတို့နှစ်ယောက်ကြောင့်ကျွန်တော်နေစဉ်ဖြတ်သန်းတဲ့ပုံစံအရင်ဆုံးပြောမှဖြစ်ပါတယ်ခင်ဗျဟုတ်ပြီအဲ့တော့ Einstein နဲ့စလိုက်ကြပါဦးနော်ဟုတ်ပြီ Einstein ဟာသူ့ရဲ့တရက်တာကိုမနက်စောစောထခြင်းနဲ့စပါတယ်တဲ့မနက်စောထတယ်ပြီးရင်မနက်စာကိုစားပါတယ်ရိုးရှင်းရှင်းလေးပါပဲတဲ့ဘာမှတိတ်မပေါအောင်များသောအားဖြင့်ကြက်ဥကိုအဓိကထားပြီးတော့စားပါတယ်ပြီးပြီးချင်းမှာပဲသူကသူ့ရဲ့အလုပ်ကိုစပြီးတော့လုပ်ပါလေအဓိကအဖြစ်သူတည်တနာရဲ့နောက်တစ်ခါသူ့ရဲ့သိပ္ပံဆိုင်ရာ theories တွေပေါ့နော်အဲ့ဒါကိုပြန်ပြီးတော့တွက်ချက်တာတွေလုပ်ပါလေတဲ့များသောအားဖြင့်မနက်ပိုင်းဒီအဲ့ဒီအပေါ်မှာပဲသူအချိန်အသုံးပါလေဘာဖြစ်လို့မနက်ပိုင်းလုပ်ရတာလဲဆိုတော့မနက်ပိုင်းမှာအလုပ်လုပ်လို့တအားကောင်းပါလေရှေ့ရောက်တယ်နောက်တစ်ခါအလုပ်လုပ်တဲ့ဒီလုံးနေစွမ်းအားပေါ့နော်အဲ့ဒါမနက်ပိုင်းမှာပို့ပြီးတော့ထွက်တယ်ပေါ့နော်ညနေပိုင်းနဲ့လုံးဝမတူပါဘူးလေအဲ့ဒါကြောင့်မနက်ပိုင်းမှာအဲ့ဒီအလုပ်တွေအဓိကထားပြီးတော့လုပ်တယ်တဲ့နေခင်းနောက်တဲ့လုပ်လုပ်တယ်ပြီးရင်နေကင်းစာစားဖို့အတွက်ခဏနားတာပေါ့နော်နေကင်းစာစားတဲ့အချိန်မှာလည်းနေကင်းစာအများကြီးမစားအဲ့အချိန်မှာပထမဆုံးသူကသူ့ရဲ့တင်ငယ်ချင်းတွေအပေါင်းအသင်းတွေဒါလုပ်ဖို့ကံပတ်တင်နေပေါ့တွေ့တယ်အဲ့မှာဒီသိပ္ပံဆိုင်ရာအကြံဉာဏ်တွေအကြောင်းအရာတွေကိုဆွေးနွေးပါတယ်တဲ့များသောအားဖြင့်ဒီအစားအစာဆိုင်နဲ့ဆွေးနွေးကြတာများတာပေါ့နော်တူကတော့ဘယ်လိုမြင်လဲတော့ဘာတွေထူးခြားတာရှိလဲပေါ့နော်အဲ့အားမျိုးတွေဆွေးနွေးကြတယ်ပြီးရင်သိမကြိုက်ခင်မှာပဲသူကလမ်းလျှောက်ပါတယ်အန်စတန်လမ်းလျှောက်အကြာကြီးလျှောက်တာပါတယ်တော်တော်အချင်းချင်းချင်းကိုရှောက်တာပေါ့နော်တခါကျရင်လည်းတငယ်ချင်းတွေပါလာတာရှိပါတယ်တခါကျရင်လည်းတယောက်တည်းရှောက်ပါတယ်များသောအားဖြင့်ရှောက်တဲ့အချိန်မှာအလကားရှောက်တာမဟုတ်ပါဘူးသူကဒီသိပ္ပံဆိုင်ရာအကြောင်းအရာတွေကိုစဉ်းစားနေတယ်ပေါ့နော်သူ့နောက်ထဲမှာရှိတဲ့ပြဿနာတွေပေါ့နော်ဟုတ်ပြီဒီကတော့ဒီလိုဖြစ်နေတယ်ဒါတော့ဒီနေရာလေးကဒီလိုဖြစ်မလားမသိဘူးအဲ့လိုမျိုးသိပ္ပံဆိုင်ရာအချက်လက်လေးတွေစဉ်းစားနေတယ်သူကလမ်းကိုဒါရောရှောက်အဲ့လိုမျိုးရှောက်တာပါတယ်ဒါအိုင်စတိုင်းရှောက်တဲ့ပုံစံပေါ့နော်အဲ့ဒါကလည်းဒီလမ်းလျှောက်ခြင်းအဖြစ်ကျွန်တော်ဒီအုံနောက်ရဲ့အလုပ်လုပ်တဲ့ပုံစံပေါ့နော်နောက်တစ်ခါအုံနောက်ရဲ့တွေးတဲ့ပုံစံထိုင်နေတဲ့အချိန်မှာကျွန်တော်စဉ်းစားမိတဲ့အရာနဲ့မတူတဲ့အတွက်ကြောင့်ပါတဲ့အဲ့ဒါကြောင့်မို့သူကအဲ့လိုမျိုးလမ်းလျှောက်တာလို့သူကပြောတာပေါ့နော်ပြီးရင်သူကအလုပ်ကိုနောက်တစ်ချိန်ပြန်ဝင်ပါလေပဲအလုပ်မှာအဲ့ခါကြလို့ရှင်တော့ဒီအလုပ်ကဒီမလုပ်မဖြစ်အလုပ်ရမယ့်အလုပ်တွေပေါ့နော်ရုံငန်းဆိုင်ရာအလုပ်တွေသူကလုပ်ပါဒီသူဖြင့်ဒီကြောင်းပါပေါ့နော်စာဆန်နဲ့သူတည်တနာစာရန်နဲ့ရေးတာတို့နောက်ကသိပ္ပံဆိုင်ရာနော်စာသာတင်တာလည်းလုပ်တဲ့ကြောင်းစာကိုတင်ကြားပို့ချက်တာတို့ဒါကြောင်းဝအလုပ်တွေပေါ့နော်တက္ကသိုလ်အလုပ်တွေသူကလုပ်ပါတာပြီးလို့ရှင်သူကလပိတ်ရတော့ခဏနားပါလေအဲ့ချိန်မှာများသောအားဖြင့်သူကအေးစစနေပါတယ်တိတ်ပြဘာမှမလုပ်တော့တကယ်လဖိတ်လေးတော့အေးစင်နာတယ်တခါကြောက်လို့လို့ရှိရင်ကျော်ဗိုင်ယိုလင်ပေါ့နော်တရောတွေပါရထိုးပါသေးတယ်ကျော်အိုင်စန်တာဟာအလုံးရှုပ်ပါတယ်ဆိုတော့လူတော်မှဒီတရောထိုးဖို့အတော့ပေါ့နော်အချိန်တော့တည်တန့်ထားပါသေးတယ်အေးစေတော့တရောတွေပါထိုးတယ်ပြီးတဲ့ခါကျမှငြိမ်သက်သက်လေးနဲ့အဲ့ချိန်မှာအနားယူပြီးတော့သူတတ်မှတ်ထားတဲ့အချိန်ရှိမှာပေါ့နော်အပြင်အိမ်ပြန်သွားပါတယ်ညနေပြောက်တဲ့အချိန်မှာသူညစာစားပြီဆိုလို့ရှိရင်
ပမာဏနည်းနည်းလေးပဲစားပါတယ်။တိတ်အများကြီးမစားဘူး။ရိုးရှင်းရှင်းလေးပဲပေါ့နော်။အဲ့တိုင်းပဲစားတယ်။ဒါပေမဲ့စားတဲ့ချိန်မှာတငယ်ချင်းဓာတ်မွေမိသားစုနဲ့စားပါတယ်။အဲ့ဒီချိန်ကသူတို့တို့အရေးကြီးပါတယ်။ပြီးလို့ရှိရင်များသောအားဖြင့်ထမင်းစားပြီဆိုရင်အေးအေးဆေးနားပါတယ်။အဲ့ချိန်မှာစားဖတ်တာလုပ်တယ်။တခါကြောက်လို့ရှိရင်ဒီခုနလိုတရောထိုးတာဒါဝါသနာပါတော့တရောပြန်ထိုးတယ်ပေါ့နော်။အဲ့စားဖတ်တာတို့တရောထိုးတာတို့ကတော်တော်လေးအရေးပါပါတယ်သူအတွက်ကပေါ့နော်။အဲ့မှာတည်းလေးသူအကြံဉာဏ်အစ်တစ်ထွက်လာတယ်။တချို့ရက်တွေမှာဆိုလို့ရှိရင်တော့သူစဉ်းစားမိတဲ့အကြံဉာဏ်တွေကိုတငယ်ချင်းတွေနဲ့ဆွေးနွေးတာတွေလုပ်ပါတယ်။အိုင်စတိုင်ကသူဆိုးစစ်စစ်အားပီးရဆိုနေချက်ချင်းပဲအဲ့ရဝင်ပါတယ်။အဲ့မှာတည်းလေးနောက်နေ့မနေ့ကိုအစောထားနိုင်မှာမလို့ပါတယ်။ဒါအိုင်စတိုင်ရဲ့တရက်တာပေါ့နော်။ဟုတ်ပြီ။နောက်တစ်ယောက်ကတော့ဒီဗန်ဂျာမင်ဖရန်ကလင်ပေါ့နော်။သူလည်းဒါအလုပ်ရှုပ်တဲ့သူပါ။ဒါပေမဲ့သူမနေ့အဲ့ရထားတဲ့ချိန်ကတော့မနေ့9နိုင်ပါ။မနေ့9နိုင်မှာတတိယချက်ကြောင့်သူထားပါတယ်နေ့စဉ်တိုင်းထားပါတယ်ပြီးရင်သူပထမဆုံးလောက်တာတော့ကဲငါဒီနေ့မလုပ်မလဲဆိုတာနဲ့အဲ့ဒီအကြောင်းအရာကိုခေါင်းထဲပထမဆုံးထည့်လိုက်ပါတယ်ပြီးလို့လို့ရှင်သူခန္ဓာကိုယ်တန်ရှင်းရေးလောက်ပါတယ်သူတားအလေးထားတာပါတယ်အဲ့တော့မနက်ဆောင်မစားခင်မသေချာလောက်တယ်တန်းပြီးတော့မနက်ဆောင်စားလို့မျိုးမလုပ်ဘူးပေါ့နော်ခန္ဓာကိုယ်တန်ရှင်းရေးပြီးတော့မှတော်တော်စုံစုံလင်လင်နဲ့မနက်ဆောင်သူကစားတယ်ပြီးရင်တရက်တာအတွက်အစီအစဉ်တွေကိုသူအားလုံးကိုသေချာပြန်ကြည့်ပါတယ်ဟုတ်ပြီဒါလုပ်မယ်ဒါမလုပ်လို့မရဘူးတကယ်တတ်မှတ်ပြီးသားရှင်ဒါမှပို့ပြီးတေးကြတော့ပါနော်ဟုတ်ပြီဒီအကြောင်းအရာတော့ဒီနေ့ပြီးအောင်လုပ်မယ်ဆိုတာမျိုးတေးကြတက်မှတ်ချလိုက်ပါလေမနေ့ပိုင်းအချိန်မှာပေါ့နော်မနေ့ဆက်စားပြီးတဲ့အချိန်မှာပဲပေါ့နော်အဲ့လိုနေခင်းရောက်တဲ့အချိန်မှာတော့သူရဲ့ professional duties လို့ခေါ်တာပေါ့နော်မလုပ်မဖြစ်လို့ဟောမယ့်အလုပ်တွေရှိပါတယ်အားရသူကလုပ်ပါတယ်ရုံးလုပ်တွေပေါ့နော်အဓိကအဖြစ်အဲ့ချိန်မှာစားရတာလည်းလုပ်တယ်တခါကျလို့ရှင်အချိန်ရပြီဆိုလို့ရှင်သူပကြီးတွေပါတယ်ဆွဲလိုက်ပါသေးတယ်တော့အဲ့လိုမျိုးပါအလုပ်ရှုပ်တယ်ဆိုရင်အချိန်ရတာနဲ့အေးအေးဆေးဆေးသူအလုပ်လုပ်နေတယ်ပေါ့နော်ဒီပတိရပါလေဆွဲဖို့တော့ကိုတက်တက်အချိန်ဖယ်ထုတ်လိုက်ပြီးတော့လုပ်ပါတယ်အဲ့တော့သူလုံးလုံးတဲ့ပုံစံပေါ့နော်နောက်တစ်ခါနေကင်းစာစားပါတယ်နေကင်းစာစားပြီးတော့သူတိတ်အများကြီးမစားတော့နေကင်းစာကိုလည်းတယောက်တည်းမစားပါဘူးတဲ့နေကင်းစာကိုဒီတခြားတယောက်နဲ့ပေါ့နော်တခြားတယောက်ဆိုတာဒီအလုပ်ရုံငန်းထဲမှာရှိတဲ့သူဖြစ်ရင်ဖြစ်မယ်နောက်တစ်ခါအပေါင်းအသင်းလုပ်အောင်ဖြစ်ရင်ဖြစ်မယ်ဖိတ်ပြီးတော့နေကင်းစာကိုအဲ့လိုမျိုးစားပါတယ်တဲ့နေကင်းစာစားပြီးသူအလုပ်ဆက်လုပ်ပါတယ်တဲ့ပြီးရင်သူနားမယ့်အချိန်ရှိပါတယ်အလုပ်တစ်ခုပြီးသွားပြီဆိုလို့ရှင်ဒီနေခင်းအလုပ်ပြီးရတယ်သူခဏထပ်ပြီးတော့နားပါတယ်နားပြီးလို့လို့ရှင်သူကသူ့ရဲ့အခုမနက်ပိုင်းလုပ်တဲ့အလုပ်တွေပေါ့နော်ဟုတ်ပြီငါဘယ်လောက်ထိပြီးသွားပြီဒီအချိန်တွင်းမှာဘာတွေလုပ်ဖြစ်တယ်ဘာတွေတော့ကြံသေးတယ်အဲ့ဒါကိုတစ်ချိန်ပြန်ပြီးတော့စစ်ပါတယ်အဲ့ဒီတစ်ချိန်မှာပေါ့နော်ပြီးလို့ရရှင်အခုကြံနေတဲ့အချိန်အစားပဲတဲ့နေတစ်ပိုင်းတော့ရောက်နေပြီပေါ့နော်ဟုတ်ပြီကြံနေညနေပိုင်းအထိကိုဘာလုပ်မယ်ဆိုတော့တည်တည်ချာပြန်ပြီးတော့နောက်တစ်ချိန်ခေါင်းလေးပြန်ပြီးတော့ထည့်ပါတယ်သူကတော့ညနေစာစားတဲ့အချိန်ကလည်းသူကအတိအကျသတ်မှတ်ထားပါတယ်သူညနေ6နာရီမှာ6နာရီအတိဆိုနေသူညနေစာကိုစားပါတယ်စားတဲ့အချိန်မှာလည်းတယောက်တည်းမဟုတ်ပြောင်းသူလည်းသူမိသားစုတောင်းဝင်တငယ်ချင်းတွေနဲ့စားပါတယ်အေးအေးဆေးဆေးကိုစားပါတယ်စားတဲ့အချိန်မှာလည်းသူလည်းတိတ်အများကြီးမစားပါဘူးလေညနေစာကတော့ဒီပြီးရင်သူအားလုံးညနေစာတွေပါစားပြီးသွားပြီဆိုရင်ပြန်စဉ်းစားပါတယ်ဒီနေ့မနက်ငါဘာတွေလုပ်ခဲ့လဲငါအလုပ်ကဘယ်လောက်ထိပြီးလဲနောက်လုပ်တဲ့အချိန်မှာငါကောင်းတာတွေရောဘာလုပ်ခဲ့သေးလဲသူအဲ့လိုအရာတွေကိုပြန်ပြီးတော့တွေးပါတယ်အဲ့အရာတွေတော်တော်လေးအရေးပါတယ်ပေါ့နော်တရက်တက်ကိုသူကပြန်ပြီးတော့တွေးတယ်တဲ့ပြီးအဲ့ဒီကနေစပြီးတော့သူကစာဖတ်ပါပြီတဲ့တခါကြောက်လို့ရှင်လဲတငယ်ချင်းနေအပေါင်းအသင်းနေရှိပြီဆိုလို့ရှိလို့ရှင်တော့စကားပြောတာတွေ game ဆော့တဲ့ပုံစံမျိုးတွေပေါ့နော်အဲ့အမျိုးလေးတွေလည်းလုပ်တယ်ကျန်တဲ့ချိန်ကတော့စာဖတ်တာများတယ်ဒါပေမဲ့ဘလို့အချိန်တွေပဲရောက်ည10နာရီဆိုတာနဲ့သူကတော့အိပ်ရဝင်ပါပြီတဲ့အဲ့လိုမျိုးပါအဲ့တော့သူရဲ့နေ့စဉ်ဘဝကသူတင်းတင်းကြပ်ကြပ်ကိုအဲ့ဒါကိုလေးစားလိုက်နာပြီးတော့ဖျက်သန်းလာပါတယ်သူများတွေကိုလည်းလေးစားတယ်သူဘွားသူဘွားကိုလည်းလေးစားပြီးတော့အချိန်ကတော့လုံးဝဒီပုံစံတော့လုံးဝမလျှော့ပါဘူးလေညစင်နိုင်ဆိုရင်အဲ့ရောက်ဝင်ပြီမနေ့9နိုင်ဆိုလို့ရှိရင်အဲ့ရထားမယ်ဆိုရင်တန်းကနေထားအဲ့ဒါကိုနေ့စဉ်ဖျက်သန်းတာပေါ့နော်အဲ့လိုဖျက်သန်းမယ်ဆိုလို့ရှိရင်နဲ့ခနာကိုကပင်မနံပုံပဲနဲ့ပို့ပြီးတော့တောင်းတတရှိပါတယ်အဲ့တော့ဒီဘက်ခစ်ကလူတွေအကြောင်းမပြောခင်မှာနည်းနည်းအဲ့ဒီအရင်ခစ်ကလူတွေအကြောင်းနည်းဆက်ပြီးတော့ပြောပြချင်ပါလားဒီ daily routine ပေါ့နော်တရက်တရက်နေ့စဉ်ကိုဖျက်သန်းတဲ့ပုံစံဒေါရှော့ထိမ့်သိမ်းသွားတဲ့သူကတော့တမိုင်းနဲ့မှနာမည်ကြီးတာတော့ Immanuel Kant ဆိုတဲ့သူပါဂျာမနီကပါ17ရာစုလောက်မှာရှင်သန်နေထိုင်ခဲ့တဲ့သူပေါ့နော်ကျုံတော့နည်းနည်းလေးစိတ်ဆိုင်ပါပါတကယ်ကိုတွေးခေါ်ပြီးနာရှင်ကြီးပါပဲနာမည်ကြီးပါပဲတမိုင်းနဲ့မှာပေါ့နော်သူကသူ့ရဲ့အချိန်နဲ့ပတ်သက်လာပြီဆိုလို့ရှင်တော့တအားတိကျလွန်းလို့နေ့စဉ်နေတိုင်းဖြစ်တဲ့ပုံစံတူလွန်းလို့ပုံဝင်ကျင်ရအောင်သူဝိုင်းပြီးတော့ပြောင်းကြတယ်တခါကျတော့လို့ရှင်သူ့ပုံဝင်ကျင်လူတွေကဘာပြောလဲဆိုတော့ငါတို့ကနိုင်မလို့လို့ပြောပါတယ်သူ့ကိုကြည့်ပြီးတော့အဲ့နေရာဘယ်ချိန်ရှိပြီဆိုတာခမန်းလို့ရပါတယ်အလောက်တော့အချိန်တိကျတဲ့သူပါတယ်ဟုတ်ဆိုတော့ညနေ3နာရီမှလမ်းလျှောက်တယ်ဒီနေရာ3နာရီခွဲရောက်တယ်ဆိုလို့ရှိရင်ဟုတ်ပြီဒီလူကဒီနာရီရောက်ပြီဆိုရင်3နာရီခွဲဆိုလို့ရှိရင်ကြည့်စရာမလိုတေချာပေါ့အဲ့နေရာမှာဒီလူရှိပြီဆိုရင်3နာရီခွဲပဲညနေအဲ့လိုမျိုးနေ့စဉ်နေ့တိုင်းပုံစံတူသွားဖြတ်သန်းတဲ့သူပါအဲ့လိုလူပါအဲ့လောက်နာမည်ကြီးတာပေါ့နော်သူကမနေ့ဆိုလို့ရှိလို့ရှိရင်မနေ့9နာရီမှအဲ့ရထားပါတယ်မနေ့9နာရီတာပြီမနေ့စာသူကမစားဘူးမနေ့ကိုကော်ဖီလောက်ပဲတောက်ပါတယ်ကော်ဖီတောက်တယ်
ပြီးလို့ရှိရင်စာရေးပါတယ်အဲ့မှာတစ်ခုပါထူးခြားလဲဆိုတော့ဒါခုနနှစ်ယောက်လဲကျွန်တော်ပြောပြပေါ့နော်မြန်မာသားဖြစ်မနက်ပိုင်းမှာစာဖတ်တယ်ဆိုတော့စာရေးတဲ့သူကများပါတယ်စာဖတ်တာညပိုင်းမှာဖတ်ပါတယ်တော်တော်များများဒါအခုပြောရတဲ့နှစ်ယောက်လဲအဲ့လိုပဲပေါ့နော်နောက်ပိုင်းဆက်ပြောမယ့်သူတော်တော်များအဲ့ဒါမျိုးပါပဲကျွန်တော်အထင်လွင်းနေတာပါလဲဆိုတော့ကျွန်တော်ဒီ input နဲ့ output ပေါ့နော်ကျွန်တော်မြန်မာသားဖြစ်စာဖတ်တယ်စာဖတ်ပြီးလို့ရှိရင်စာပြန်ရေးတယ်တော်တော်များများအဲ့ဒါမျိုးပါတကယ်တကယ်တဲ့ကျွန်တော်ဒီအတွေးခေါ်ပိုင်းဆိုင်ရာတော့တော့ကိုယ်ပိုင်အတွေးခေါ်ပါကျင်တာတော့တော့ကကိုယ့်ကိုအေးအေးဆေးဆေးစဉ်းစားပြီးတော့လုပ်တဲ့အလုပ်တွေနော်ကိုကိုတန်းဒီဆန်းသစ်ပြီးတော့ဗောနော်သူများရေးတာကိုထပ်ပြီးတော့ပြောတာထပ်ပြီးတော့ရေးတာမဟုတ်ဘူးနဲ့ကိုကိုအသေးဆန်းနေလုပ်ချင်တယ်ဆိုလို့ရှင်အကောင်းဆုံးကမနက်ပိုင်းမှာတယ်အဲ့ဒါကြောင့်မို့ तू ကဆက်စားချင်းမနက်ပိုင်းမှာ तू ဆက်ပြီးတော့စာရေးပါတယ် तू စဉ်းစားမိတဲ့ဟာတွေအတွေးခေါ်တွေတကယ်ကိုစာရေးတယ်ရေးပြီးတဲ့အချိန်ကျမှသူရဲ့နေ့တစ်နေ့ကိုဗောနော်တကယ်လုံးဝအဲ့လုပ်ကိုစားပါစာရေးတယ်ဆိုတာသူရဲ့ဒါကိုပိုင်အချိန်မှာပြီးလို့ရှင်သူကចောင်းသွားပါတက္ကသိုလ်ပါတက္ကသိုလ်ပေါင်မောက်ခပါသူ professor ပါဒါចောင်းကဒီတက္ကသိုလ်ဘယ်လောက်ဘယ်ချိန်မှာစလဲဆိုတော့မနက်9နာရီမှာတက္ကသိုလ်ကစနေပါပြီအဲ့ဒီခစ်တုံးကလာဘယ်လိုလဲတော့နားမလည်ဘူးဆိုပေမဲ့မနက်9နာရီမှာသူတက္ကသိုလ်မှာစာစပြီးတော့တင်ပါပြီဒါမှမဟုတ်လေအဲ့နေရာဒေတာတက္ကသိုလ်ကအဲ့ဒီအချိန်မှာဖွင့်လာတော့မသိဘူးဗောနော်ဒါမှမသေးကြတော့သူ့ရဲ့အတန်းကဗောနော်တက္ကသိုလ်ကအတန်းကတော့မနက်9နာရီမှာစနေပြီဗောနော်စာစတင်တယ်ဒါမှမသူနေကင်းဆောင်စားတဲ့ချိန်ကတော့12နာရီမှာနေကင်းဆောင်စားဗောနော်နေကင်းဆောင်စားတော့ကောင်းကောင်းစားတယ်ဒါမှနင်းနေပဲစားတယ်များသောအားဖြင့်ကြောင်ကင်တာအသားရှင်ရပြီကွာဆိုတော့အဲ့လိုမျိုးပြောတာပေါ့နော်အသားကင်စားနေကင်းစားစားတဲ့ချိန်မှာတယောက်တည်းမဟုတ်ဘဲနဲ့သူရဲ့တငယ်ချင်းတွေဒီလှုပ်ဖို့ကံပတ်တွေပေါ့နော်များသောအားဖြင့်ဒီစကားပြောရင်းတွေပေါ့နော်အကြံဉာဏ်တွေစာနဲ့ပတ်သက်တဲ့အကြောင်းတွေဆွေးနွေးနေစားတယ်များသောအစားဆိုင်နဲ့ဆွေးနွေးကြတာများတာပေါ့နော်ဟုတ်ပြီအဲ့ဒါနဲ့သူက၃နိုင်လည်းကြာအောင်သူ့အလုပ်ကပြီးပါပြီဟောဆိုတော့မနေ့ပိုင်းတောက်လျှောက်အလုပ်လုပ်ထားတဲ့သူကိုမနေ့စောစီအလုပ်လုပ်ထားတဲ့အကြောင်း၃နိုင်မှာကျောင်းဝတ်လုပ်တွေသူကပြီးသွားပြီ၃နိုင်ဆိုရင်သူကလမ်းလျှောက်ပါပြီလမ်းတော်တော်လေးကိုလျှောက်ပါတနင်္လာလောက်ကိုလျှောက်တော့ပါလမ်းတနင်္လာလမ်းလျှောက်ပြီလို့ရှိရင်ဘယ်သွားလဲသူတငယ်ချင်းစီသွားပါတယ်နေတိုင်းဆိုဘလောက်ခင်းတဲ့တငယ်ချင်းဖြစ်ဖြစ်နေတိုင်းတွေ့တော့တော့အံ့ဩစရာကောင်းလောက်ဘူးနော်သတ်မှတ်ထားတဲ့တငယ်ချင်းစီကိုသွားတငယ်ချင်းနဲ့သွားပြီးစကားပြောတယ်ပြီးရင်ပြန်လာတယ်အိမ်ရောက်တဲ့ချိန်မှာသူကစာဖတ်တယ်ပြီးလို့ရှိရင်ည10နာရီဆိုသူကအိပ်ပြီအဲ့လိုလိုမျိုးပါအဲ့ဒါကိုတရက်မဟုတ်ဘူးနှစ်ရက်လည်းမဟုတ်နှစ်ပေါင်းများဆိုအဲ့လိုမျိုးလုပ်သွားတာပါပုံကျန်လူအကုန်လုံးကသိပါတယ်အမနဲ့ခုနအော်အဲ့ဒါဆိုလို့ရှိရင်ဒီလူကြောင်းရောက်နေပြီစာတင်ပြီဟို3နာရီဆို ordinary အညနေ9နိုင်ဆိုဒီလို10အာ10နဲ့သူအိတ်နေပြီအဲ့လောက်တော့မပဝင်းကျင်အတိကျတိရလောက်အောင်သူ့ဘာသူအဲ့လိုမျိုးဖြတ်တန်းတာပါတဲ့နေ့စဉ်နေတိုင်းပုံစံတူကိုဖြတ်တန်းတာပါတဲ့နော်ဒီတချီးတဲ့ဆရာပေါ့နော်ဒီရုရှားတချီးတဲ့ဆရာချိုက်ကော့စကီဆိုတာသူလည်းနာမည်ကြီးပါတယ်ကျွန်တော်လည်းနည်းနည်းစိတ်ဆင်းပါပေါ့နော်သူလည်းအဲ့လိုပဲသူဖြတ်တန်းတဲ့ပုံစံမနေ့ပိုင်းအစောထားမယ်ပြီးရင်တော့လက်ဖေးတောက်တော့နော်လက်ဖေးတောက်တယ်ဘာမှမစားဘူးလက်ဖေးပဲတောက်မယ်ပြီးလို့ရှင်တချင်းစရေးပြီပေါ့နော်တချင်းရေးတာနေစားတယ်သူကကြတော့သူ့ဘာသူအတိကျတတ်မှတ်တာဟုတ်လူတယောက်ကလူဖြစ်လာပြီဆိုလို့ရှင်လမ်းနှစ်နာရီရှောက်အောင်မယ်သူရဲ့ခံယူချက်ပါဆိုဆိုမြဲသူရဲ့တသနာတစ်ခုပေါ့နော်လူမှန်တယ်ဆိုလို့ရှင်နှစ်နာရီရှောက်အောင်မယ်အဲ့ဒါမျိုးပါတကယ်သူလည်းရှောက်ပါရှောက်တော့မှသူတစ်ချိန်မို့နှစ်ချိန်ရှောက်ပါဘာထူးခြားလဲဆိုတော့သူ့ရဲ့ထဲမှာမန်မိုပေါ့နော်ကျွန်တော်ဒီမှတ်ဆရာစာပေလေးတွေပါပါပြီးဘောမင်တစ်ချောင်းတောင်းမလခဲတယ်ပေါ့နော်ထည့်ထားပါလမ်းလျှောက်နေရင်တခုအကြံဉာဏ်ပေါ်လာပြီဆိုတော့ကောက်ပြီးတော့ရေးပါအကြံဉာဏ်ကလူတွေအဲ့လိုပဲပေါ့နော်သူအမြဲတမ်းသူ့ရဲ့ထဲမှာအလိုစားရလေးတွေစောင်းထားတာပေါ့နော်လမ်းလျှောက်တဲ့အလကားလျှောက်တာပေါ့နော်များသောအားဖြင့်လမ်းလျှောက်နေရင်လည်းအကြံဉာဏ်တွေကခေါင်းထဲပေါ်လာတတ်တယ်ပေါ့နော်အဲ့ချိန်မှာခြာရည်တာပေါ့နော်အဲ့တော့အခုခေတ်မှာဆိုလို့ရှင်တော့ကျွန်တော်ဖုန်းပါတဲ့ကြောင့်ဖုန်းနဲ့ကျွန်တော်ရုပ်တရက်မှတ်လိုက်တာတော့နောက်တစ်ခါဒီအတန်ထဲပေါ့နော်မှတ်လိုက်တာတော့လုံးလို့ရပါပေါ့နော်အဲ့ခေတ်တော့ဖုန်းမရှိတဲ့ကြောင့်စာရင်းနဲ့မှတ်တာပေါ့နော်အဲ့တော့ရုပ်တရက်ကြည့်မယ်ဆိုလို့ရှင်နေ့စနေတိုင်းပုံစံတူဖြတ်တန်းနေရပေါ့နော်ဘဝကိုဒီချိန်မှာအဲ့ဒီချိန်မှာထားတယ်အဲ့တော့ဘယ်ချိန်မှာအကြံဉာဏ်အသက်တွေထွက်လာမလဲဘယ်ချိန်မှာဘဝအပြောင်းလဲတွေလုံးမလဲဆိုတော့တကယ်တကယ်ရတော့အဲ့ဒါမှပို့ပြီးတော့အကျဉာဏ်ထွက်ဖို့အတွက်အစ်စ်တွေပေါ့နော်အန်ဒီယာအစ်စ်တွေထွက်လာဖို့အတွက်အဆင်ပြေတာပါတဲ့အဲ့လိုအချိန်ကြာလေးတွေမှာအလိုလိုထွက်လာပါတယ်မနေ့ပိုင်းဆိုလည်းမနေ့ပိုင်းလျောက်ကျော်လူကအေးဆေးတတော်တတာဖြစ်နေဆိုရင်လုံးဝစိတ်ကိုလူကတအားကျမ်းမာပါတယ်ခုနပညာရှင်အလုံးပြောတော့တာလူကျမ်းမာတော့တေးကြပြီစောစောအိတ်တယ်စောစောထားတယ်အဲ့ဒါတတ်မှတ်တဲ့ချိန်မှာလုပ်တယ်ဆိုလူကတေးကြဖို့ကျမ်းမာအဲ့ဒီအပြင်စိတ်ကျမ်းမာတဲ့အပြင်ကိုတေးကြဖို့အကျဉာဏ်အစ်စ်တွေကခေါင်းအေးတဲ့ချိန်မှာဆိုလို့ရှိရင်ကျော်ထွက်ကိုထွက်ပါတယ်အန်ဒီအသက်တွေပေါ်လာပေါ့နော်။မသောပြန်တချီးတဲ့သူလိုပါလို့ဆိုတာကိုကအန်ဒီအသက်တွေထုတ်ရတာပါ။အကြံဉာဏ်အသက်တွေထုတ်ရတာပါ။အဲ့ဒါမျိုးဆိုလို့ရှင်အကြံဉာဏ်အသက်တွေထွက်ပါတယ်ပေါ့နော်။ကျွန်တော်တချီးနေဆိုလို့ရှင်နာမည်ကြီးတာကျွန်တော်ဘေသူပင်ပေါ့နော်။ဒါလူတိုင်းသိကြမှာပါဘေသူပင်။အားနာမည်ကြီးတာပါ။တော်တော်လေးကိုကောင်းတာပေါ့သူတချင်းနေတီးလုံးနေပေါ့နော်။တေးသွားရအောင်နော်။ဒုတိယသူမျက်နှာကိုကြည့်ပြီးသပင်ဆုပ်ဖွားနေပေါ့နော်။ဒီလိုညာဘက်ထိအလုံးလုံးတဲ့ပုံစံမှာမနှကြရင်လည်းထားချင်တဲ့ချိန်မှာထားမယ်ဆိုပုံစံမဟုတ်ပါဘူး။ဘေသူပင်ကခုကျွန်တော်ပြောတဲ့လူတွေထက်ကိုတော်တော်လေးစီကံပူကြည့်ပါလားအားကိုလူခွားစားပုံစံမျိုးပါမနဲ့အစောထားတယ်သူလည်းလိုပဲစောထားနဲ့ဆက်စားခြင်းမှာတချင်းစပြီးတော့ရေးပါတာနော်သူရမနဲ့စားတော့ကော်ဖီတောက်တာပါဟ
ဟုတ်ပြီအဲ့မှာနာမည်ကြည့်ရပါဆိုကော်ဖီကတော့သူဖြော်တာပါကော်ဖီဖြော်တဲ့နေရာမှာကော်ဖီဈေးကိုအစိတ်60ထဲပါအဲ့ဒါမရဘယ်လိုမှတော့ပြောလို့မရ59ဈေးလည်းမရ60ဈေးလည်းမရကော်ဖီဈေး60အတိအကျလောက်ပါအဲ့ဒါကိုနေတိုင်းလောက်တော့ကျွန်တော်အခုကြည့်မယ်ဆိုရင်တော့ရုတ်တရက်ပေါ့နော်ဟာဘာလဲပေါ့နော်ဒီလိုကော်ဖီဈေး60မရပါဘူးတချီတဲ့သူတွေပါဆိုတော့အတိအကျတော့တို့တွေရဲ့ဒီပုံစံအတန်တည်းအစပြောင်းသွားတာပါနည်းနည်းလွယ်တယ်ဆိုတာနော်အဲ့လိုမျိုးတို့ရဲ့ဘဝရဲ့ပုံစံအဲ့လိုမျိုးပေါ့နော်ကျွန်တော်ဥမာဒီအပြေးပြန်နေဆိုလို့ရှိရင်10စက္ကန့်နဲ့ရောက်တဲ့လူနဲ့9စက္ကန့်နဲ့တက်တဲ့လူမတူဘူးပေါ့နော်အဲ့လိုပဲရုတ်တရက်တစ်စက္ကန့်ပဲကွာဘာမှဖြစ်ဘူးဆိုပေမဲ့နေရာပုံကဒီဘက်တားကွာပါလားနော်နောက်တစ်ခါကျွန်တော်ဒီ7ဘီနဲ့9ဘီနဲ့ဟိုတဘီလောက်ပဲကွာဆိုမရပါဘူးအဲ့လိုမျိုးပဲကော်ဖီဈေး60နဲ့ကော်ဖီဈေး59ဈေးနဲ့ဘာကွာမလဲဆိုမရပါဘူးตัวลงแล้วไม่คําหมอเบโดเป็นอ่ะอติจาเว้ยณีดัน60เว้ยอ๋อไอ้ลูกๆยีซ่าตอได้ตัวตลอดเลยดุขออกมาป่ะเนาะเมงเกลีดิบาเลยส่วนกาแฟเผาะไปเลยเนาะยังไม่หมอป่ะเนาะตัวอ่ะตัวอะမျိုးอเมเดนหลุดออกป่ะณีดันไอ้ลูกดาวช็อตหลุดออกเนาะญาบ้านเนี่ยสรุปเลยရှင်แหละตัวอ่ะตีอ่ะดิขัดตาดิเนาะแล้วก็ตะดิ้นซ่าดิบาจะตัวญาบ้านมาผัดออกป่ะแล้วต่อไปเพิ่นเราอกุคิดสรุปเลยရှင်ป่ะเนาะตะดิ้นซ่าเราก็တော့มันะบ้านผัดจ๋าป่ะเนาะอกุตะดิ้นซ่าเราหมอป่ะเนาะดิโซเชียลมีเดียป่ะเนาะโฟนนี่บาสรุปมันน่ะโนลาเนี่ยแล้วต่อไปเพิ่นเราดิစာရေးတာတော့စာဖတ်တာတော့ဒီအောက်ဟိုမလုပ်ဘဲနဲ့အောက်ပို့အရင်မလုပ်ဘဲနဲ့ input ကိုအရင်လုပ်တာပေါ့နော် source စီကျွန်တော်နိုးလာနေဖုန်းကိုကြည့်တယ် Facebook မှာဘာသတင်းထူလဲကမ္ဘာမှာဘာတွေဖြစ်နေပြီလဲဘာတွေဒီနေ့ကြီးစရာတွေရှိမလဲဆိုအဲ့ဒါအနေနဲ့ကျွန်တော်နေ့တနေ့ကိုစာများသောအားဖြင့်တော်တော်များများ smartphone ကိုကိုင်ပြီးတော့စတာပေါ့နော်ဒါပေမဲ့အဲ့ဒီခက်တောင်းလူတွေကဒီအဲ့လိုကဘာကျော်တွေကပေါ့နော်တော်တော်များများနေ့တနေ့ကိုစမယ်ဆိုလို့ကျလို့ရှင်ကိုယ့်ရဲ့ဒီခန္ဓာကိုယ်တွေကကိုယ့်ရဲ့ owner တွေကထွက်လာမယ့်ဟာတွေအရင်ဆုံးကျွန်တော်ခြာရေးတာတွေအဲ့ဒီအနေနဲ့စတာပါတယ်ဒီကကြမ်းမှာဒီပဝန်းကျင်ကဖြစ်ပြနေတဲ့ဟာတွေကိုသူတို့ခေါင်းထဲကိုတွင်းလာပါတယ်။ကျုံးနေအခုခင်းနေဆိုလို့ကျွန်တော်နည်းနည်းပြောင်းပြန်ဖြစ်နေတဲ့ပုံစံလေးတွေ့ရတာပေါ့နော်။ဟုတ်ပြီ။ကျွန်တော်အခုပြောသွားတာကတော့ဟိုမနက်စောစောထားတယ်ညစောစောအိပ်တယ်မနက်ပိုင်းမှာစာရေးတယ်အဲ့လိုလူတွေအကြောင်းကိုကျွန်တော်ကပြောသွားတော့ကျွန်တော်ဟာလူတိုင်းမနက်စောစောထားလားဒါမို့ဟောဟောရလားဆိုတာဖြစ်ဖြစ်ပေါ့။အဲ့လိုတော့မဟုတ်ပါဘူး။နောက်ကျထားတဲ့လူတွေရှိပါဥပမာပီကာဆိုလို့ပါတော့ဆိုလို့ရှိရင်အဲ့ရောတော်လေးနောက်ကျမှထားတာပါ။စောစီမထားပါဘူး။ဒါပေမဲ့ထားပြီဆိုလို့ရှိရင်သူလည်းထထအချင်းမှာသူအလုပ်ကိုစပြီးတော့လုပ်ပါလား။အဲ့တခုတော့တွားကြည့်တော့ဘောနော်အချိန်မဲနည်းနည်းလွဲသွားတာဘောနော်အဲ့လိုနောက်ကျထားတဲ့သူလည်းအများကြီးရှိပါဒီစားတော့တယ်ဘောနော်အခုခစ်ကနည်းနည်းလေးကျွန်တော်လူသိများတဲ့လူတွေတွားလိုက်ကြအောင်ဘောနော်ကျွန်တော်ပထမဆုံးလူတိုင်းတည်တာဆိုလို့ရှင်တော့ Elon Musk ဘောနော် Elon Musk ကနာမည်ကြီးတယ်ဘာလဲဆိုတော့ဒါအလုပ်များတယ်ဆိုပြီးလူသိများပါတယ်တော်တော်လေးအလုပ်များတာတော့တည်ကြပါဘောဆိုတော့ကုမ္ပဏီတွေအများကြီးပိုင်နေသူတော့ဒါအလုပ်ရှုပ်တဲ့သူဘောနော်အဲ့တော့သူရဲ့နေ့စဉ်ဖြတ်သန်းတဲ့ပုံစံနဲ့စပြီးကြည့်လိုက်ကြအောင်ဘောနော်မနက်9နာရီမှာသူအရေးထားပါတယ်မနက်9နာရီထားတဲ့ချိန်မှာသူကတော့မိနစ်30တက်မှတ်ထားလိုက်တယ်အဲ့ဒီမှာသူကအီးမေးလ်တွေဘာတွေပြန်လာလုပ်တယ်နော်ဒီနေ့ဘာအလုပ်လုပ်အောင်လဲဆိုတော့တက်မှတ်လိုက်တယ်ပေါ့နော်အရေးကြီးတဲ့အီးမေးလ်ပဲပြန်လာပေါ့နော်အီးမေးလ်တန်းတော့ပြန်လာမှာပေါ့နော်ပြီးလို့ရှင်သူကများသောဖြင့် Elon Musk ကမနက်စာမစားပါဘူးလေမနက်စာအလုပ်ခံလိုက်တာပေါ့နော်မနက်စာစားပြီဆိုလို့ရှင်လဲလင်းလင်းမြန်မြန်နဲ့ပေါ့နော်အလွယ်ကူစားလို့ရတာပေါ့နော်ကော်ဖီဒေါင်းလို့လို့ရှင်ကြုတ်ကြုတ်လို့ဟာမျိုးပေါ့နော်အဲ့သူရဲ့မနက်စာပဲပြီးရင်သူနေခင်းရောက်သွားတယ်နေခင်းဆိုလို့ရှင်အလုပ်တွေကိုသူအချိန်နေနဲ့ block တင်နဲ့ခွဲထားတာပေါ့နော်9 minutes ခွဲတာလည်းရှိတယ်သူကုမ္ပဏီတအားများတကြုံနော်ဒီ Tesla တို့ SpaceX တို့ Neuralink တို့နော်တခြားကုမ္ပဏီလည်းရှိသေးတာပေါ့နော်အဲ့တော့ကုမ္ပဏီတအားများတကြုံအဲ့ဒီအတွက်ကိုတိကျအချင်းကခွဲပြီးတော့သူဟုတ်ပြီဘယ်ချင်းမှာဘာလုပ်မလဲဘယ်ချင်းမှာဘာလုပ်မလဲအတိအကျတတ်မှတ်ပြီးသားပေါ့နော်အဲ့ဒီတိုင်းသူကတတ်မှတ်ချက်တိုင်းသူကလုပ်တာပေါ့နော်ပြီးနေကင်းစာစားပါတယ်သူကကျတော့အရင်ခေတ်ကနေမတူဘူးနော်နေကင်းစာကိုကမန်းကနန်းစားပါတယ်ခင်းလင်းမြန်မြန်စားတယ်များသောအားဖြင့်အချင်းချင်းကြပေးရမယ့်ဟာမျိုးမဟုတ်ဘဲနဲ့မင်းမစစားလို့ရမယ့်အရာကိုပဲရွေးပြီးတော့စားပါတယ်နေခင်းဆိုလို့ရှိရင်တော့မီတင်လုပ်တယ်ပြီးလို့လို့ရှိရင်နေပညာပိုင်းဆိုင်ရာဒီဇိုင်းလိုပါဦးနဲ့ပတ်သက်တာပေါ့နော် engineering ပေါ့နော်အဲ့ဒါကိုသူကလုပ်ပါတယ်ဘာလို့ဆိုဒီဟာဒီ company အတွက်အရေးတားပါတယ် company အောင်မြင်ဖို့အတွက်ကဒီဟာအရေးကြီးတဲ့အခန်းကဏ္ဍမှာရှိတယ်သူကိုယ်တိုင်လည်းဝါသနာပါတယ်သူလည်းလုပ်ချင်တယ်အဲ့ဒါကြောင့်ပေါ့အဲ့ဒါကိုလုပ်ပါတယ်ညနေပိုင်းရောက်သွားပြီဆိုလို့ရှိရင်တော့အဲ့ဒါကလုံးဝ family time လို့ခေါ်တာပေါ့နော်မိသားစုအတွက်ပဲသူကအချိန်ပေးပါတယ်ဘလောက်ပဲအလုပ်ရှုပ်ရှုပ်သူမိသားစုသူအချိန်ပေးပါလေတဲ့ဘာလို့ဆိုသူကကလေးက6ရောက်ရှိပါလေအဲ့တော့ဒီ quality time ပေါ့နော်တိတိကျကျအချိန်ကိုသူမိသားစုနဲ့သုံးပြအောင်သူကစူးစမ်းပြီးတော့သုံးပါလေတဲ့သူကလေ့ကျင့်ခန်းနဲ့ပတ်သက်လို့ကတော့သူကအလောက်ကြီးလေ့ကျင့်ခန်းကိုဟိုလှုပ်တော့လှုပ်တယ်ဒါပေမဲ့နံပါတ်1ဦးစားပေးမဟုတ်ပါဘူးတဲ့အဆင်ပြေတဲ့အချိန်လေးနည်းနည်းရှိမယ်ဆိုရင်တော့လေ့ကျင့်ခန်းကိုလှုပ်တယ်အချိန်သေးမရှိဘူးဆိုလို့ရှင်တော့လေ့ကျင့်ခန်းနေရာမှာတခြားလှုပ်ရှားရှိတာပေါ့နော်တခြားအလုပ်ကိုပဲသူကရွေးချယ်ပြီးတော့လုပ်ပါလေတဲ့နံပါတ်1မဟုတ်ဘူးနော်လေ့ကျင့်ခန်းဒါ Elon Musk ရဲ့ပုံစံပေါ့နော်ပြီးညနေစာနဲ့ပတ်သက်လို့ကတော့နှစ်မျိုးကွဲသွားပါပေါ့နော်ဘာမှအထွေထူးမရှိဘူးဆိုတော့မိသားစုနဲ့စားတယ်မဟုတ်ဘူးဆိုလို့ရှင်တော့စီးပွားရေးဆိုင်အခမ်းအနားတွေပါရှိတယ်ညစာစားပွဲတက်မယ်ဆိုရင်တော့ညစာစားပွဲတော်ပြီးတက်တယ်ပေါ့နော်နောက်တစ်ခုကျသူကအလုပ်လုပ်မယ်ဆိုလို့ရှင်ညစာစားပြီးအလုပ်ဆက်လုပ်တာပေါ့နော်သူရဲ့အိတ်တဲ့အချိန်ကတော့
ညတနိုင်မှာသူအတိအကျအိတ်တာပေါ့နော်ဘာလို့လဲဆိုတော့သူ6နိုင်အိတ်ဖို့သူလိုတော့နော်မနေ့9နိုင်ထားတယ်ဆိုလို့ရှိရင်ညတနိုင်မှာအတိအကျအိတ်မယ်ဆိုပြီး Elon Musk ကတနိုင်မှာအိတ်တာပေါ့နော်အဲ့ဒီတိုင်ငယ်မှာတော့ email ဖတ်တာတော့လုပ်တော့နော်ဒါ Elon Musk ရဲ့ဘဝစတိုင်ပေါ့နော်ကောင်းတာဆိုးတယ်ဆိုတာအလုရှုပ်တဲ့လူတစ်ယောက်ရဲ့ဖြတ်သန်းတဲ့ပုံစံပေါ့နော်ဒါမှမဟုတ်ဒီထူးထူးဆဲဆဲပေါ့နော်နည်းနည်းလေးလွန်ခဲ့တဲ့လူထင်ရတာတော့ဒီ Apple ရဲ့ CEO ပေါ့နော် Tim Cook တို့ပါလို့ဆိုလို့ရှိရင်မနေ့4နိုင်အိတ်ရထားပါတာမနေ့4နိုင်ထားပြီးတော့သူကဒီ email တွေပါလေသူစာပြင်ပါလေမနေ့9နိုင်မှာ၄ချိန်ခန့်လောက်ပါတယ်ဒီလိုပါပြီးရင်မနေ့စာစားတယ်ဒါတော့ပြောကြမလို့ဘောနော်မနေ့စာတော့ကြားမိုက်တော့တင့်တော်တဲ့ဟာကိုစားတယ်သူ Apple ရုံးချုပ်ကိုဘယ်ချိန်သွားလဲဆိုတော့မနေ့6နိုင်ခွဲဆိုရင်အလုပ်ကိုရောက်ပါပြီတဲ့ဘလို့လူလဲဘောနော် CEO ဖြစ်ပြီးတော့မနေ့6နိုင်ခွဲဆိုအလုပ်ရောက်နေပြီဘောနော်ပြီးရင်သူရဲ့ meeting တွေနောက်တစ်ခါသူရဲ့ဒီထုတ်ကုန်တွေနဲ့ပတ်သက်တဲ့ဟာတွေနောက်တစ်ခါကဲဘလို့စီမံခန့်ခွဲမယ်ဆိုတဲ့အရာတွေကိုစားပြီးတော့မနေ့မှာအလုပ်လုပ်ပါတယ်ဒီလိုပါတကယ်ကိုမနေ့အစိုးရထားပြီးအလုပ်လုပ်တဲ့သူဘောနော်နောက်ဒီ Obama တို့ပါဆိုလဲလို့ပဲ Obama အတိအကျတော့မှတ်ထားပါတော့မနေ့6:45ဆိုလို့ရှိရင်အဲ့ရထားပါတယ် Obama တော့ Obama ဆဆချင်းမနေ့ပိုင်းသူလောက်တာတော့ဒီ၄ချိန်ခန့်လောက်ပါတယ်၄ချိန်ခန့်ဆိုနှစ်မျိုးပေါ့နော်တစ်ခါကျရင် cardio ပေါ့နော် cardio ဆိုတာကျွန်တော်လမ်းလျှောက်ဆက်မှာလမ်းလျှောက်တာတော့နည်းနည်းလေးပြေးတာတော့ပေါ့တစ်ခါကျလို့ရှိရင်လည်းဒီ weight training ပေါ့နော်ဒီအလေးမတော့ပေါ့လောက်ပါတယ်အဲ့ဒါကတော့မပြတ်မကွက် Obama အလှည့်နဲ့လောက်ပါတယ်ပြေးမလားဒါမှမဟုတ်အလေးမမလားပေါ့နော်မနေ့ပိုင်းက၄ချိန်ခန့်နဲ့စပါတယ် Obama ကကြတော့ပြီးမနက်စာစားမယ်မနက်စာတော့များတော့ပြင်အတီးနိုင်ရတာမဟုတ်ကြက်ဥလိုဟာမျိုးတွေပေါ့နော်အားဒီပေါအောင်စားပါဘောနော်သူကအိုဘမထူကြတာပေါ့လေဆိုတော့အလုံးမလုံးခင်မှာသူကကြတော့မိသားစုနဲ့အချင်းအရင်ဆုံးပြေးပါလေတဲ့မိသားစုနဲ့တွေ့ပြီးတော့စကားရဲပါပြောပြီးနေ့တနေ့အလုံးမစခင်မှာမိသားစုအချင်းအရင်ဆုံးပြေးလိုက်တာပေါ့နော်ပြီးတဲ့ခါကျမှအလုံးစားပါလေဟာဘယ်ရအောင်ဘယ်လိုဆုံးဖြတ်မလဲဘယ်လိုဟာတွေလုပ်မလဲဘယ်လိုမီတင်တွေရှိတယ်ပေါ့နော်အဲ့ဒါသူရဲ့မနက်ပိုင်းတစ်ချက်ကအဲ့လိုမျိုးစားတာပေါ့နော်အဲ့ဒီမှာကျွန်နေထူကြတာပေါ့နော်ဒီမှာနဲ့မတူတာကတော့ Winston Churchill ပါနာမည်တအားကြီးပါလေကျော်အရင်တော့ကတည်းကဗြိတိန်ဝန်ကြီးချုပ်ပေါ့နော်တကယ်ဒုတိယကမ္ဘာစစ်မှာနာမည်တအားကြီးတဲ့သူပေါ့နော်သူကအရာထားတာတော့မနေ့9နိုင်ခွဲပါအဲ့တော့နောက်ကျတယ်လို့ပြောလို့မရမနေ့အစိုးအရာထားတာပေါ့နော်ဒါမဲ့အဲ့ဒါ노တဲ့အချိန်မှာအရာထားတာမဟုတ်ပါသူအရာတကယ်ထားတာနေခင်း17နိုင်လောက်မှသူအရာထားတာပါဘာလို့နေလဲဆိုတော့သတင်းစာဖတ်တာအရာထဲမှာသူသတင်းစာဖတ်ပါလေမနေ့စာလဲအရာထဲမှာပဲသူကစားပါလေသူအဲ့လိုမျိုးပါအရာထဲနဲ့မထားပါတော့ရှော့နိုးနေရဆိုပေမဲ့လည်းလှုပ်လို့ရတဲ့အလုံးမှန်တယ်မဟုတ်အဲ့ရတဲ့မှာလှုပ်တာပါ17နိုင်လောက်ကြမှာတရေထပြီးတော့ချိုးပါလားရေချိုးဆိုရေချိုးတာအကြာကြီးချိုးတာပါလားတော့ရေချိုးတာသဘောကျတဲ့ပုံပဲနော်မနက်ပိုင်းပြီးရတဲ့ခါကျမှရေချိုးပြည့်အချိန်မှာလမ်းလျှောက်ပါတယ်လမ်းလည်းတော်တော်လေးကိုလျှောက်ပါတယ်ပြီးနေကင်းစာစားတယ်နေကင်းစာစားအချိန်မှာတော့သူလည်းမိသားစုတွေဧည့်သည်တွေနဲ့တွေ့တယ်ပေါ့နော်ပြီးတဲ့ခါကျမှဒီနေကင်းလောက်ရောက်မှသူရဲ့အရေးကြီးတဲ့အလုပ်တွေမီတင်တို့ပါတော့ပေါ့နော်အားရသူကလှုပ်ပါတယ်ပြီးနေကင်းမှာတော့ထပ်ပြီးတော့တရေအိပ်ပါသေးတယ်တနိုင်နေနိုင်လောက်ကိုအိပ်တာပါတခါချင်းအံဩစရာကောင်းလောက်အောင်ပဲပေါ့နော်အဲမျိုးပြီးညစာစားတဲ့အချိန်ကတော့သူကပုံမကျတငငချင်းနေနောက်တော့ကလို့ဖို့ကန်ဘတ်တွေအဲ့လိုအရာတွေနဲ့တွေ့ပြီးတော့ညစာကိုစားတာပေါ့နော်သူကတော့တော်တော်လေးကိုညသက်ကောင်ရောက်တဲ့အထိကိုအလုံးလုံးတဲ့သူပဲပေါ့နော်သူကညဘက်တမားပေါ့နော်ဒါဝက်စတန်ချာချီကတော့အဲ့တော့တောင်းနေတောင်းနေတော့မတူပေါ့နော်များသောအားဖြင့်ဒီဆော်ထက်မှာရေးထားတာကတော့မနက်အစောထပြီးတော့အလုံးလုံးတဲ့သူများတယ်နော်လှုပ်တဲ့အလုပ်တဲ့ပုံစံတွေကလည်းခက်ဆင်ဆင်နေများတာပေါ့နော်ကျွန်တော်ဒီအရင်တော့ကဒီ Twitter ရဲ့ CEO အဟောင်းပေါ့နော်စတဲ့တီချောင်းတဲ့သူပေါ့နော် Jack Dorsey ပေါ့ဆိုအဲ့လိုပဲမနေ့9နိုင်မှာအရာထားတယ်ပြီးရင်9ဝက်တရားထိုင်တယ်ပြီးရင်6မိုင်ပြေးတယ်တော်တော်လေးကိုမနေ့ပိုင်းစောစီ6မိုင်ပြေးဖို့အချိန်ကိုယူလာတာပေါ့နော်ပြီးလို့ရှင်မနေ့စာလည်းရိုးရှင်းပေါ့နော် Coffee ရဲ့ကျုပ်ပြောပြီးတဲ့ခါကျမှအလုပ်စပြီးတော့လုပ်တာပေါ့နော်တချို့လေဆိုရင်ဘလောက်တောင်လဲဆိုရင်ဒီမှာပါတဲ့ဒါအမျိုးသမီးပေါ့နော်ကျွန်တော်ဒီစာရေးဆရာမကဗျာဆရာမပေါ့နော်ဒီ Maya Angelou ဆိုတော့သူကကြတော့မနေ့အစောထမယ်ပြည်ရနဲ့ဘာလုပ်လဲဆိုတော့ဟိုတယ်ကိုသွားပါတယ်ပြောင်းပြန်ပါတော့မနေ့စောစီဟိုတယ်ကိုသွားတယ်နှစ်နိုင်တိဟိုတယ်မှာနေတယ်ဘာလုပ်လဲဆိုတော့ဟိုတယ်ခန့်ကိုပိတ်ပြီးတော့အမှစာရေးပါတယ်အဲ့တော့တေချာကအိမ်မနေရနဲ့ဟိုတယ်မှာနေရနဲ့မတူဘူးနော်ဟိုတယ်မှာဆိုတော့သူအနှောက်ယှက်မရှိတော့တိတိဆိတ်ဆိတ်နဲ့ဘာပဝင်းကျင်ရဲ့အနှောက်ယှက်မပါဘူးသူ့လောက်ကိုသူ့လုံးလို့ရမှာပိတ်ထားပါနှစ်နိုင်တိကိုသူဒီတိုင်းနေပါတယ်ဟိုတယ်မှာဟိုတယ်မှာနေရစာရေးတယ်အဲ့ဒီခန့်လဲနှစ်ရှင်ငှားလာတာပေါ့နော်ဟိုတယ်မှာအဲ့တော့မသွားပြန်အဲ့ဒီစာရေးဆရာတို့နော်အဲ့လိုမျိုးဒီတွင်စံတရားတဲ့အလုပ်တွေလုပ်မယ်ဆိုလို့ရှိရင်အဲ့လိုအချိန်တွေကလည်းအရေးကြီးရဲ့ဆိုပြီးတော့ယူဆတဲ့သူလည်းရှိတာပါဗောနော်ဟုတ်ပြီအဲ့တော့ဒီဆော့တမှာပါတော့အများကြီးပါဗောနော်အားတွေပြောရင်တော့မကုံတော့ဗောနော်ဟုတ်ပြီအဲ့ဒီတည်းကနေပဲနောက်ထပ်ကျွန်တော်သူများနဲ့ပုံစံမတူတဲ့နေ့စဉ်ပေါ်ဖြတ်သန်းတဲ့သူများကိုရွေးပြီးတော့ပြောချင်တာဗောနော်တယောက်ကတော့ Charles Darwin ဗောနော် Charles Darwin ဆိုတော့ဘယ်သူလဲဆိုတော့တော်တော်များတော့သိကြမှာပါကျွန်တော်ဒီ single ပြောင်းလဲခြင်း theory နဲ့ပတ်သက်လို့ဒါရှာဖွေတွေ့ရှိတဲ့သူဗောနော်အဲ့ဒီအကြောင်းရေးရတဲ့သူဗောနော်ကျွန်တော်အခုချိန်ထိကိုပဲကျွန်တော်ဒီလူသားတွေကိုဘုရားသခင်ကဖန်ဆင်းနေဆိုပြီးတော့ယုံကြည်ထားတဲ့သူတွေလက်ခံတဲ့သူတွေကအများကြီးပါပဲ။လက်ရှိချင်းဘာသာရေးနဲ့လည်းပတ်သက်တယ်ဆိုရင်ပေါ့နော်။တချို့ကလည်း
ပြင်းပြင်းထန်ထန်ကိုယုံကြည်တယ်တချို့ကလည်းအဲ့လောက်ကြီးမဟုတ်ဘူးပေါ့နော်နောက်တစ်ခါဒီဖျားသခင်ရဲ့ဒီဖန်ဆင်းတဲ့ပုံစံကျမ်းစာအရဆိုလို့ရှိရင်ပေါ့နော်တခုချင်းစီလိုက်ပေါ့နော်တရဝါဒီတကောင်ချင်းစီလိုက်ဖျားသခင်ကဖန်ဆင်းတာပေါ့နော်အဲ့တော့တခုနဲ့တခုကဆက်စပ်မှုမရှိမတူဘူးပေါ့နော်တည်တန်းစီပဲဒါဖျားသခင်ကဖန်ဆင်းတာပေါ့နော်ဒါပေမဲ့ဒါဝင်ဘာသာတွေ့လဲဆိုတော့ဟိုဒီဟာတွေကဒီကောင်းနေဒီလိုမျိုးပြောင်းလဲလာတယ်နော်နောက်တစ်ချိန်မှာနှစ်တားကြတဲ့အချိန်မှာဆိုလို့ရှိရင်ပုံစံတစ်ဖြည်းဖြည်းပြောင်းလဲလာတယ်တဘာဝပုံမူတည်ပြီးတော့ဗောနော်တော့ဒီ single ပြောင်းလဲခြင်း theory လို့ခေါ်တော့ဗောနော်အခုချိန်မှာအခုခေတ်မှာလက်ခံရတယ်ဆိုပေမဲ့ Charles Darwin လက်ထက်တုန်းကသူရှင်သင်ခဲ့တဲ့အချိန်တော့အဲ့လိုအချိန်နေမဟုတ်ဘောဒါတကယ်ကိုအန်ဒီယန်များတဲ့အလုပ်တစ်ခုပါအန်ဒီယန်များတဲ့ရှာဖွေတွေ့ရှိမှုပါအသက်ခံရမယ့်အချိန်တွေပါအဲ့တော့ဘာဖြစ်လို့ Charles Darwin ကကျမိုင်သိမကောင်းပါကျမိုင်အကောင်းကြီးမဟုတ်လားပို့ဆိုးလာတာပါလဲဆိုတော့ဒီ theory ကိုတွေ့ရှိပြီးတဲ့အချိန်မှာဖိအားတအားများလာတယ်သူမှာအဲ့ဒါကိုထုတ်ပြန်ကြေညာခြင်းလဲပြောခြင်းလဲအော်သူတင်ငယ်ချင်းနေတိုင်းမင်းတာပေါ့နော်သူလောဘကံပတ်တယ်သူလိုပဲသိပ္ပညာရှင်နေနဲ့တွေ့ပြီးစကားပြောတဲ့ချိန်မှာအကုန်လုံးကတားတယ်မလုံးနဲ့မလုံးနဲ့ဘာဖြစ်လို့လဲဆိုတော့ဒီချိန်မှာမင်းဒီဟာကိုထုတ်ပြန်လိုက်မယ်ဆိုလို့ရှိရင်မင်းဟာတကယ်လူတွေအများကြီးရှိနေနေရောသွားဈေးလိုနေရာမျိုးသွားပြီးရင်အပေါ်မှာမတက်ရက်ပြီးတော့ငါလူတက်မိပါတယ်ဆိုဝင်ခံနေတဲ့အတူတူပဲဘာမှလုပ်လို့မရအကုန်လုံးဝိုင်းမြင့်မြင့်ပြဿနာရှာမှာအဲ့တော့ငင်ငင်လေးနေလို့သူပြောသွားဒါပေမဲ့သူကအဲ့ဒါကိုလည်းဖော်ထုတ်ခြင်းနဲ့ပြောခြင်းနဲ့စာအုပ်ရေးခြင်းနဲ့အမရေးလို့ရလဲမရရေးမယ်ဆိုလို့ရှင်ချက်ချင်းဟာ Charles Darwin ဆိုတော့ဘယ်သူလဲဆိုတာနဲ့စပြီးတော့ဖြစ်လာမယ်။ဘာပြောရလဲ။ငါတို့စန့်ကျင်လာလားဆိုတော့တေချာဖို့ဖြစ်လာမယ်။အဲ့တော့ခန္ဓာကိုယ်ကအဲ့ဒါနဲ့ပတ်သက်လို့ဖိအားတအားခံနေရ။စိတ်ပန်းဆန်ကတအားကိုခံရတော့နောက်ဆုံးကျတော့ဆံဝင်တဲ့အချိန်မှာကြွချင်းနေတဲ့အချိန်မှာတော့သူကအာယုံမဆက်နိုင်တော့တဖြည်းဖြည်းတရက်ကိုမိနစ်60လောက်ပဲအာယုံဆိုင်နိုင်တယ်။အဲ့ဒါလည်းနှစ်ချိန်လောက်ပဲအာယုံဆိုင်နိုင်တယ်။ပြီးရင်ကျန်တာအာယုံထားလို့မရတော့ခန္ဓာကိုယ်တအားဘယ်လိုပြောမလဲ။အားနည်းနေတဲ့အချိန်တွေကိုရောက်သွားအဲ့တော့သူစဉ်းစားတာဟုတ်ပြီဒီဟာကိုရအောင်ပြောမယ်ရအောင်ငါတွေးရှိတာတဲ့ theory ကိုဒါမှန်တယ်လောကကြီးအားလုံးသိအောင်လုပ်မယ်ဆိုတော့သူကပြောသွားအဲ့တော့ဘယ်လိုစဉ်းစားလဲဆိုတော့ပထမဆုံးအနေနဲ့တခြားနေရာကိုသူကပြောင်းသွားပါတယ်တခြားနေရာမှာသွားနေပါမိသားစုလိုက်ပေါ့နော်သွားနေတယ်ပြီးတဲ့ခါမှာချက်ချင်းဟုတ်ပြီငါရဲ့ဒီပြောင်း single ပြောင်းလဲတဲ့ theory ကဒါပဲဆိုပြီးတော့သူကချပြလိုက်တာမဟုတ်ဘူးအဲ့ဒီပတိုင်ငယ်မှာအကုံမလောင်နေနဲ့ပတ်သက်လို့နောက်တစ်ခါတခြားသိပ္ပံဆိုင်ရာဒီတွေးရှိချက်အသေးလေးတွေပေါ့နော်ဒါလူတိုင်းလက်ခံနိုင်မယ့်အရာမျိုးတွေအရင်ဆုံးတခုချင်းစီလိုက်ထုတ်ပြန်ပါတယ်အာဆောင်းမလို့ဟာမျိုးတွေရေးတယ်သတင်းစာတွေမှာပါတယ်စာအုပ်တွေမှာပါလာဘောနော်အဲ့လိုဟာလေးကအရင်စလာပါတာဘယ်လောက်တော်လဲဆိုရင်အဲ့လိုဟာလေးသူရဲ့အသေးစားဟာလေးတွေတော့မှတော်နောက်ဆုံးဒီသိပ္ပံပညာဆိုင်အသင်းကနေပြီးစုရတဲ့အဆင့်ပါဒီတော်ဝင်အဆင့်ဝင်သူကရောက်လာပါတာဒစိတ်တွေပါသိချာဒီစုတွေပါရတာပါဒါအကြီးမဟုတ်သေးဘူးနော်ဒီအသေးတရှိချက်လေးတွေသူခပ်ပါးပါးလေးလုပ်တဲ့ဟာတော့မှအဲ့ဒီအဆင့်မှာအဲ့လိုလူပါတကယ်တော်တဲ့သူပါဟုတ်ပြီအဲ့ဒီမှာသူ့ရဲ့ဘွားကိုတရက်တာကိုသူဘယ်လိုဖျက်ဆီးလဲဘောနော်ပထမဆုံးသူကမနက်အိပ်ရထားလာတာအိပ်ရထားတဲ့အချိန်မှာသူကမနက်ပိုင်းကိုသူလဲကော်ဖီပဲတောက်ပါတာနည်းနည်းလေးပဲတောက်တယ်ဘာမှကြံတာမဆောင်အမှအလုပ်စားလုပ်ပါစာစရေးပြီသူကစာရေးနေရနေပြီးတော့မိနစ်60ပြည့်သွားပြီဆိုလို့ရှိရင်အဲ့ဒီအလုပ်ကိုရလိုက်ပါတယ်ဘာလို့ဆိုတော့သူကမိနစ်60အထိပဲအာရုံစိုက်နေလို့ပါဆက်ပြီးတော့သူဆက်လုပ်လဲအပိုးပဲဆက်လုပ်လို့မရတော့ဟုတ်ပြီအမှဘာလုပ်လဲဆိုတော့အီးမေးလ်ဆက်ပါအီးမေးလ်ဆိုတော့ sorry အီးမေးလ်မဟုတ်ဘူးနော်ကျွန်တော်အဲ့ဒီကိစ္စကတော့ဒီစာတိုင်ပုံးဝင်လာတဲ့စာတွေကိုသူကဆက်ပါတော့ဆင်းပြီးတော့ကဲစားရပေါ်တော့မှစားရချက်ဆိုရင်စားရယူတယ်။ဒါပေမဲ့အိဆောက်တော့မှဖတ်ပေါ့။သူ့မင်းမအကုန်လုံးပေးလိုက်ပါလား။သူ့ဖတ်ပြခိုင်းပါ။ဆိုတော့သူ့မအလောက်ကြီးစဖတ်ရလောက်တဲ့အားမရှိပါဘူး။သူ့မင်းမသူ့စာတစ်ခုချင်းဖတ်ပြပါလား။ဒီတစုံချင်းဖတ်ပြပါလား။ဟုတ်ပြီ။ဘသူစီကဘလို့ရေးရတယ်။ဘယ်ကြောင့်ရေးတာ။မလုံးဝမျက်လုံးလေးမှဲ့ပြီးတော့သူအေးဆေးနားထောင်နေ။သူ့မင်းမတစ်ခုချင်းဖတ်ပြ၁၈လက်ချင်းဖတ်ပြ။အဲ့တော့ဒီဒါဝင်ကခန္ဓာကိုယ်ကဒီသူအားနည်းနေတဲ့အချိန်ပေါ့နော်တောက်လျှောက်အချိန်တော်များလည်းအားနည်းနေရပဲပေါ့နော်အဲ့လိုဖြစ်နေတဲ့အချိန်တောက်လျှောက်သူမင်းမရဲ့အကူအညီယူရပါတယ်သူမင်းမလည်းမညိုမညင်အသေးစိတ်နှီးစင်နေတဲ့ဒါဝင်အတွက်လိုအပ်ချက်အရာတွေကိုဖြည့်ဆည်းပေးပါတယ်ဟုတ်ပြီစာတွေတစ်ခုချင်းတစ်စောင်ချင်းစီဖတ်သွားဘသူစီရလာတယ်ဘသူစီရလာပြီးသွားတဲ့အချိန်မှာဆက်ပြီးတော့ဝတ္ထုကိုဖတ်ပြပါတယ်သူမင်းမဝတ္ထုကိုဖတ်ပြသူနာသူဖတ်ချင်တဲ့ဝတ္ထုသူစိတ်ဝင်စားတဲ့ဝတ္ထုတွေပေါ့နော်သူမင်းမနေဖတ်ပြပြီးတဲ့အချိန်မှာဒါဝင်ကဟုတ်ပြီငါရဲ့အလုပ်မိနစ်60ဆက်လုပ်လို့ရပြီဆိုပြီးတော့မိနစ်60နောက်ထပ်အလုပ်ဆက်ပြီးတော့လုပ်ပါတယ်နစ်ကိုစလေစာရေးကြတယ်ပါလို့တယ်ပြီးတဲ့ချိန်မှာမိနစ်ကိုစပြည့်သွားပြီဆိုတော့ပြီးတော့ပါပြီသူပါဇက်ကနေထုတ်ပြောသွားဟိုဒီနေ့အတွက်ငါအလုပ်ပြီးပြီဆိုပြီးတော့ဒီတိုင်းမဟုတ်ပါဇက်ကောက်ထုတ်ပြောသွားတယ်သူအဲ့လိုမျိုးသူမိနစ်60နှစ်ချိန်ပေါ့နော်လုံးလုံးပြီးဆိုတော့ပြီးပြီဆက်ပြီးတော့လုံးလုံးမရတော့သူပြီးရင်ဘာလုပ်လဲဆိုတော့အဲ့ချိန်ကစပြီးတော့လမ်းလျှောက်ထွက်သွားပါတယ်လမ်းလျှောက်ထွက်သွားတယ်ပြန်လာတဲ့ချိန်မှာသူမင်းမနောက်တစ်ခေါက်ဝတ္ထုဖတ်ပြသွားတယ်ဆောင်းမတွေပါတယ်ဖတ်ပြတာပေါ့နော်သူမင်းမတော်တော်လေးကိုအနုဒါခံပြီးတော့ကူညီတာပေါ့နော်တော့သူမင်းမမရှိရင်မဖြစ်တဲ့အခြေအနေပါဒါဝင်ရတော့သူမင်းမလည်းမညုံညင်ပဲဖတ်ပြအောင်နော်ပြီးလို့ရှိရင်သူမင်းမနဲ့အတူဂိမ်းကစားပါတာဒါမှမဟုတ်တခါကျလို့ရှိရင်ဧည့်သည်တွေပါရှိတယ်ဧည့်သည်တွေပါရောက်နေရဆိုလို့ရှိရင်ဧည့်သည်နဲ့အတူဂိမ်းကစားတော့ပေါ့နော်အဲ့ဒီခေတ်တုန်းကပညာရှင်တွေကသူကနာမည်ကြီးတွေဆိုလို့ရှိရင်အိမ်တွေက
ကျွန်တော်အခုခေတ်နဲ့မတူပါခုခေတ်ဆိုလို့ရှိရင်နာမည်ကြီးတယ်ဆိုရင်အိမ်အလားမကောင်ပိတ်ထားမှာပေါ့နော်အဲ့ခေတ်တုန်းကကျွန်တော်အဲ့လိုမျိုးကျွန်တော်ဒီဆွေးနွေးခြင်းနဲ့တပည့်တပည့်နဲ့စာမေးခြင်းနဲ့ဒါမှမဟုတ်ဖို့ကံပဲတရားစကားပြောခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တကယ်နာမည်ကြီးအိမ်မှာလာပြီးတော့စုပါတယ်သူကလည်းဒါဧည့်သည်ပါလက်ခံပါတယ်သိရမသိရနဲ့လည်းမဆိုင်ဟိုနားထောင်နေသူတို့ရဲ့ပြောတာတွေဆွေးနွေးတာတွေဟာသူကတော့တကယ်နာမည်ကြီးဘယ်သူပဲဆိုလာပြီးတော့ကြည့်တာပေါ့နော်အခုခေတ်ဆိုလို့ရှိရင်ကျွန်တော်ဒီစာကြည့်တဲ့လူနေအောင်မျိုးနောက်တော့ကပြတဲ့လူနေအောင်မျိုးအဲ့လိုသွားတဲ့လူမျိုးနာမည်ကြီးတွေအိမ်ကိုသွားလေကြတာပါအတော့လေလက်ခံပါလက်ခံပြီးတော့တခါကျရင်ဧည့်သည်တွေပါနဲ့ဂိမ်းကစားရပါလို့တော့နော်ဂိမ်းဆိုတော့တို့ဒီဘုတ်ဂိမ်းလို့ခေါ်တာပေါ့နော်တခါကျရင်ဟိုဧည့်သည်လိုင်းကစားတယ်ဒါမှမဟုတ်သူမင်းမနဲ့ကစားတာပေါ့နော်များသောအားဖြင့်သူမင်းမနဲ့ကစားတာများပါပေါ့နော်ပြီးရင်နောက်တစ်ခေါထပ်ပြီးတော့လမ်းလျှောက်ထပ်ထွက်ပါတယ်ဒါဝင်ရပြီးရင်အိမ်ပြန်လာတယ်အိမ်ပြန်လာတဲ့ချိန်မှာလို့ရှိရင်သူမင်းမနောက်ထပ်စာဖတ်ပြပါတယ်သူမင်းမတော်တော်လေးစိတ်ရှိလက်ရှိကိုအကြင်ကြင်ပေါ့နော်ဒါဝင်ရဒီစာတွေပါစိတ်ဝင်စားတယ်ဒါမှမဟုတ်ဖန်နိုင်စွာမရှိမျက်လုံးကလည်းအခြေအနေမကောင်းခန္ဓာကိုယ်ကလည်းအလောက်ကြီးအခြေအနေမရှိတဲ့ကြောင့်စွန့်ရင်မကျန်တဲ့ကြောင့်သူ့မိမလှုပ်ပြီးရပြီပြီးရင်တော့ကဲအိတ်တော့မယ်ဆိုမိခင်မှာတချင်းနားထောင်ပါတချင်းဆိုတာဒီဒေးသံလေးရဲ့ဂီတကိုနားထောင်တာပေါ့နော်ဒါပေမဲ့အဲ့ဒါကလည်းကျွန်တော်အခုခေတ်လို့ပေါ့နော်ဒီ Apple Music တို့ Spotify တို့ဒီ YouTube တို့ကတော့ကြည့်လို့မှမရတော့ဒီစံညာတီးတာပါဘသူတီးတာလဲဆိုသူ့မိမတီးတာပါအဲ့ဒါမျိုးအဲ့တော့ဒီတနေကုန်ပေါ့နော်သူ့မိမတောင်းရှာသူ့ကိုမနေ့မိုးလင်းတဲ့အချိန်နေစပြီးတော့မညိုမညင်အဲ့မျိုးလုပ်ပေးတာတနှစ်လားဆိုမဟုတ်ပါတနှစ်နှစ်နှစ်မဟုတ်ပါနှစ်40ပါသူမိမတောက်လျှောက်မညိုမညင်တဲ့နေတိုင်းအဲ့မျိုးလုပ်ပေးတာပါတယ်ဒါဝင်ကလည်းဒီမီတာစနဲ့တောက်လျှောက်ကတ်နေတာပေါ့နော်အပြင်မှာပွေးလန်းသပင်တွေပါတယ်ရှိတယ်ချားစတာဝင်တက်ပါတော့ပါလို့ပြောတယ်ဒါပေမဲ့မတော်ပါမတက်ဘူးအပြင်ကပွေးတော်တော်များများသွားရှောင်းတော့နောက်တော့မီတာစနဲ့အချိန်ကုန်ဆုံးတယ်ပေါ့နော်အဲ့တော့ဒီချားစတာဝင်နဲ့သူမိမနဲ့ကြာမှာပေါ့နော်ကလေးကစုစုပေါင်း10ယောက်ရှိပါတယ်အဲ့တော့မီတာစုတော်တော်ချစ်မြတ်နိုးတဲ့သူပေါ့နော်ဒီဒါဝင်ကတော့ကျွန်တော်ဒီအစောပိုင်းမှာပေါ့နော်ဒီအခရီးယန်ဘာသာနဲ့ပတ်သက်လို့ဒီကျန်းစာအုပ်နဲ့သူရဲ့အယူဆတွေစန့်ကျင်နေဆိုပြီးတော့ねပြဿနာရှိတယ်ဆိုပေမဲ့တကယ်တကယ်သူလဲတည်ဆုံးတော့တရားဒီဒီနိုင်ငံရေဒနာလို့ပြောပါတယ်ဗြိတိနိုင်ငံရေဒနာသိမဲ့ပညာရှင်ချားစ်ဒါဝင်ဆိုတော့ကျွန်တော်ဒီခရီးယန်ဘာသာနဲ့စန့်ကျင်နေဆိုပေမဲ့သူ့ကိုတကယ်မြှုပ်လွှဲတဲ့နေရာကတော့ဒီဘုရားကျောင်းထဲမှာမြှုပ်ထားတာပါဝမ်မင်စတာဘုရားကျောင်းပေါ့နော်တကယ်နာမည်ကြီးတွေဒီနိုင်ငံရေဒနာတွေကိုပဲတမိုးထားတဲ့သူတွေကိုပဲမြှုပ်တဲ့နေရာပါအဲ့ဒီဖျားချောင်းတော့မှသူ့ကိုမြှုပ်ထားတာပေါ့နော်သူ့ရဲ့အလောင်းအမရှိတာပေါ့နော်အော်ချားစတာဝင်ပါဟုတ်ပြီနောက်တစ်ယောက်ရယ်နောက်ဆုံးတစ်ယောက်ရယ်ပေါ့နော်အဲ့ဒါတော့ကျွန်တော်တိတ်မကြခင်ကဗီဒီယိုတင်တာတစ်ခုရှိအောင်နော်လာမီဇေဘဲဆိုတာတကယ်ပြင်သစ်တော်လန်ကြီးဝတ္ထုနောက်ခံဝတ္ထုကြီးပေါ့နော်တကယ်နာမည်ကြီးပဲတကယ်စိတ်ဝင်စားစရာကောင်းတဲ့ဆိုပြီးတော့ဝင်မြတာတစ်ခုပေါ့နော်အဲ့ဒီဝတ္ထုရဲ့ဒီရေးတဲ့စာရေးဆရာပေါ့နော်ဗစ်တာဟူဂိုပါပြင်သစ်နိုင်ငံရဲ့သူလဲခုနကဒီပြည်တည်ရေးတနာချားစတာဝင်ဆိုလို့ရှိရင်ပြည်သစ်ရေးတနာတကယ်ဖစ်တာဟူကိုပါတကယ်နာမည်ကြီးတာပါဒါပေမဲ့ဒီဝတ္ထုကကဘာပေါ်မှာဘာသာတော်များဘာသာပြန်လိုက်တယ်ကဘာနဲ့ချီပြီးနာမည်ကြီးတယ်ဒီဝတ္ထုကြောင့်လားဆိုတော့ဒီဝတ္ထုမရေးခင်တည်းကသူကနာမည်ကြီးတဲ့သူပါဖစ်တာဟူကိုဆိုတော့ဖစ်တာဟူကိုရဲ့ဘဝအကြောင်းကြောင့်နည်းနည်းလေးပြောရမယ်ဆိုတော့သူအသက်19နှစ်လောက်မှာတည်းကစပြီးတော့သူကစာရေးနေပါပဲဝတ္ထုတွေပါရေးတတ်နေပြီအသက်20လောက်မှာနာမည်ကြီးလာပြီသူကနောက်ဆုံးဒီပြင်သစ်ရဲ့ဒီစိုင်းဆရာအဖွဲ့လိုဟာမျိုးပေါ့နော်အဲ့ဒီအဖွဲ့မှာသူကနေရာရနေပါပဲဘာဖြစ်လာလဲဆိုတော့အဲ့လိုယာဉ်မျိုးရလာပြီဆိုလို့ရှိရင်ကျွန်တော်စာပေအသင်းရဲ့ဥက္ကဋ္ဌလိုခါမျိုးဖြစ်နေပြီပေါ့နော်အဲ့လိုဖြစ်ပြီဆိုလို့ရှိရင်တေချာပေါ့သူ့ရဲ့အတန်ဩဇာအာဏာကြီးပါလားစကလုံးပါပေါ့နော်ကျွန်တော်ဗီတာဟူကပြောလိုက်တဲ့ဆိုတာမျိုးမဟုတ်ဘဲနဲ့ဒီပြင်သစ်ရဲ့စာပေအသင်းရဲ့ဥက္ကဋ္ဌဘသူကပြောလိုက်တဲ့စကားဆိုတဲ့ဟာအရှင်ကပါပါအဲ့လိုမျိုးပေါ့နော်အဲ့ဒီချိန်နိုင်ငံရေးကလည်းတော်တော်လေးရှုပ်ထွေးနေတဲ့အချိန်မှာအဲ့ချိန်မှာကျွန်တော်နပိုလီယန3နပိုလီယန်နံပါတ်3ပေါ့နော်နပိုလီယန်ဘိုနာပတ်မဟုတ်သူကျွန်တော်သိတာမဟုတ်နပိုလီယန်2ပေါ့နော်။သူကသူ့ကိုသူနပိုလီယန်နံပါတ်3ဆိုပဲခံယူရအောင်နော်။နပိုလီယန်အစ်စ်ရဲ့2ပေါ့နော်။သူကနေပြီးတော့ဟုတ်ပြီ။ငါတို့နိုင်ငံပြည်ပြည်ပြောင်းလဲရမယ်။တမနာနိုင်ငံပြည်တည်ထောင်ရမယ်။ပုံစံအမျိုးမျိုးနဲ့သူကဒါစ조사တာပေါ့နော်။အဲ့ဒီအချိန်မှာဒီနပိုလီယန်ကိုဖစ်တာဟူကထောက်ခံပါလာ။ဟုတ်တယ်။သူအနိုင်ရစေခြင်းနဲ့သူအနိုင်ရလာတာကောင်းတယ်။ဒီလိုတကယ်ကောင်းတဲ့လူပြည်ပြည်ပြောင်းလဲရသမားထောက်ခံအားပေး။အနိုင်ရလာ။အနိုင်လဲရအောင်လက်ထက်အနိုင်ရတော့လုံးဝစိတ်ပြောင်းသွားပါလား။အချိန်ညမတူတော့စိတ်ကြီးဝင်သွားပြီသူကငါဒီမှာယာတို့အခြေဆုံးဖြစ်လာပြီဆိုအချိန်ကြီးကပြောင်းသွားနော်သူ့ကိုစန့်ကျင်တဲ့သူတွေပေါ်လာအဲ့ဒါကိုနှိပ်ကွတ်တယ်နောက်ဆိုဗီတာဟူကဘာဖြစ်လာလဲဆိုတော့ဒီလူကမကောင်းတော့နပိုလီယန်ပြောင်းလဲသွားပြီဆိုပြီးပြောသွားတာအရင်ကနပိုလီယန်မဟုတ်တော့အဲ့တော့ဒီဟာဒီလူကမကောင်းဆိုတာဖြစ်လာပြီဒီလူလုံနေတဲ့ဟာတွေဒီလူရဲ့စနစ်ကမကောင်းဆိုတာဖြစ်တော့နောက်ဆိုနပိုလီယန်သူ့ကိုပြောပြီးဆိုတော့လုံးဝမခံပါဘူးလိုက်ပြီးတော့တယောက်ချင်းစီလိုက်တိန်ကြီးစီလိုက်လိုက်ပြီးတော့ဆွဲတာပါဖိနေတာထောင်ထဲထည့်ရတယ်တတ်တာတွေလုံးပါတော်တော်ပြင်းပြင်းထန်ထန်နေကွနောက်ဆိုဖေတာကလည်းဘလောက်ပဲပြင်သစ်မှာအရှင်ဩဇာအာဏာကြီးတယ်ပြောပြောလက်ထက်မှာအာဏာရှိတဲ့သူတွေကိုရှင်လို့မရဘူးလက်နက်ရှိတဲ့သူတွေကိုရှင်လို့မရဘူးနောက်ဆုံးတခြားနိုင်ငံထွက်ပြေးရအောင်နော်ဗီဂျီယံစကြံထွက်ပြေးတော့အောင်နော်နောက်ဘက်မှာတော့ကဲနေလို့ကတော့မရတော့တခြားနေရာမှာနေမှရအောင်ဆိုပြီးတော့ဒါပြင်သစ်နဲ့မနီမွေးမှာရှိတဲ့ကျုံလေးတစ်ကျုံမှာတော့သွားပြီးတော့နေရအောင်နော်
အဲ့ဂျုံကတော့ဒါပြင်သစ်ပိုင်မဟုတ်ဘူးနော်ဒီဘီဒီဘီဒီချာဒီပိုင်တော့နော်ဘီဒီပိုင်ဂျုံပေါ့နော်အဲ့ဂျုံမှာဒီတောင်ဝင်လေးပုံမှာအိမ်လေးတလုံးသွားပြီးတော့ဝယ်ပြီးတော့နေလိုက်တာပေါ့နော်အဲ့အိမ်ကနေရာတော်တော်လေးကိုကောင်းပါလားဘာလို့ဆိုဒီနေရာအမြင့်မှာရှိရတော့တောင်ဝင်ပုံမှာဆောက်ရတဲ့ကြောင်းမနက်ပိုင်းဗတင်းဘောက်ကနေဖြွင့်ပြီးတော့တကားဖြွင့်ပြီးကြီးလိုက်မယ်ဆိုလို့ရှိရင်ပြင်သစ်ကန်ဂျီကိုလှမ်းပြီးတော့မြင်ရတာသူ့နိုင်ငံသူ့မွေးရမြေကိုလှမ်းပြီးတော့မြင်ရတာပေါ့နော်အဲ့တော့အဲ့လိုသဘောနဲ့တမန်တကာအဲ့နေရာကိုယူပြီးတော့ဝင်လိုက်တာဘာဖြစ်လို့အဲ့ဒီအိမ်လေးကကြံနေလဲဆိုတော့အဲ့ဒီအိမ်ကတရေ6တဆိုနာမည်ကြီးပါတာတရေမိမကြီးထွက်လာတာပေါ့နော်အဲ့ဒီအိမ်မှာအားကြောင့်ဘသူမှအဲ့နေရာကိုအဲ့ရက်ကွက်ကလူတွေအဲ့ကျွန်းကလူတွေမဝယ်ရောမထိရောဗတာကွက်ကဘာပြောလဲဆိုတော့ကျတော့ငားနေမယ်တရေကကြောက်ဆက်ကောင်းတာဟုတ်လားမင်းတို့မသိလို့တဲ့တကယ်တကယ်ကြောက်ဆက်ကောင်းတာတရေမဟုတ်ဘူးတကယ်တကယ်ကြောက်ဆက်ကောင်းတာလူတဲ့လူတဲ့မှာနိုင်ငံရေးသမားတွေကြောက်ဆက်ကောင်းတယ်ဗတာကွက်ကအဲ့လိုပြောအောင်နော်ဒါဆိုအဲ့အိမ်ကိုသူကဝယ်ပြီးတော့နေလိုက်တာပေါ့နော်ဟုတ်ပြီအဲ့ဒီမှာကျွန်တော်အဲ့လိုဘဝနဲ့ဗတာဟူကကျွန်ဘယ်နှစ်နှစ်နေလဲရလဲဆိုတော့19နှစ်နေလဲရပါတယ်19နှစ်ပါတော်တော်လေးကိုကြာပါတယ်အဲ့ဒီအချိန်ကြာမှာအဲ့လိုမျိုးပြည်ပြေးဘဝရောက်နေတဲ့အချိန်ကြာမှာသူကအဲ့ဒီလာမင်ဆေဘဲဆိုတဲ့တကယ်ကိုဂန္ဓမဝတ္ထုရှည်ကိုရေးတာပါအဲ့ဒီဝတ္ထုကတကယ်ကိုကဘာကိုပြန်လာပြီးတော့အဲ့လောက်နာမည်ကြီးလာတာပါကျွန်တော်ဒီပုံမှန်အေးအေးဆေးပြည်သက်မှာထိုင်ပြီးရေးနေတာမဟုတ်ပါအဲ့လိုမျိုးပြေးသွားတဲ့အချိန်မှာရေးနေရတဲ့အချိန်မှာအဲ့လိုမျိုးပါဒါဒီဗတာဟူကပေါ့နော်ဟုတ်ပြီသူရဲ့နေစဉ်ဘွားလာသူများနဲ့မတူပါဘူးသူရဲ့နေစဉ်မှာဘွားလာတော့မနေ့ပိုင်းအဆိုးထားပါတယ်သူလည်းအဲ့ရအဲ့ချစ်တူပါနောက်တစ်ခါကော်ဖီတောက်ပါတယ်ညလည်းဒါမဆန်းသေးဘူးနော်ပြီးရင်သူကစာဖတ်ပါတယ်စာရိုးစာမဟုတ်ပါဘူးရီးစားစာပါရီးစားစာတော့မျိုးစာလိုက်ပုံနဲ့ရောက်အောင်အောက်ကစာလိုက်ပုံနဲ့ရောက်တော့ယူလာတယ်ပြီးအေးစစ်စစ်သူတယောက်တည်းအပေါ်မှာသူတယောက်တည်းရှိတယ်ကောင်းကောင်းထက်ကိုပုံမှာအဲ့စာကိုဖတ်ပါတယ်ဘသူဆရာလဲဆိုဂျူလီယက်ပါဂျူလီယက်ကသူရဲ့ရီးစားပေါ့နော်အဲရီးစားဆိုတဲ့စကလုံးအသုံးလုံးပဲကျွန်တော်ဒီတန်းပေါ်မှာသုံးချင်တာပေါ့နော်ဘာလို့လဲဆိုတော့သူ့အိမ်အောက်ထပ်မှာသူ့မိန်းမရှိပါသေးတယ်သူ့မိသားစုရှိပါသေးတယ်အဖေတောက်ကအဲ့လိုမျိုးပေါ့နော်အဲ့တော့ကဲသူရီးစားပြင်သစ်ပြည်မှာကြံခဲ့တာလားပေါ့နော်ပြင်သစ်မှာကြံခဲ့ပြီးတော့သူ့ကိုစာလန်းလိုက်ရတာဆိုတော့နေတိုင်းရီးတာရောမဟုတ်ပါဘူးသူ့ရီးစားသူနဲ့မလန်းမကန့်မှရှိပါတယ်အရင်တော့ပြင်သစ်မှာတွဲခဲ့တဲ့အဲ့ဒီကောင်မလေးကိုသူကဒီကျွန်းတီကိုခေါ်လာပါတယ်ပြီးရင်သူကဒီအိမ်မှာအိမ်ကြီးကိုဝယ်ပြောနေတယ်ဒီအိမ်ကနေလှမ်းမြန်နေရာလေးမှာဒီတောင်ချင်သားလေးမှာအိမ်တလုံးဝယ်ထားပေးပါတယ်အဲ့ဒီမှာဂျူလီယက်ဆိုတဲ့ကောင်မလေးပေါ့နော်အငယ်နှောင်းလို့ပြောမှာပေါ့နော်အဲသူအဲ့ဒီကောင်မလေးထားလာပါလားအဲ့လိုလူမျိုးပါအဲ့တော့သူမင်းမလည်းအဲ့ဒါဘာမှမပြောပါအဲ့တော့ပြန်စမ်းသပ်ကြည့်မယ်ဆိုရင်ခုနကတော့ဒီအဆတ်ဆတ်ရာပေါ့နော်လိုလီစိတ်မရှိယောက်ျားကိုဖြည့်ဆည်းပေးတဲ့ချားစတာဝင်ရဲ့မိန်းမကောင်းတာလားဒါမှမဟုတ်လို့ရှိရင်ဒီကိုယောက်ျားပေါ့နော်ဒီနောက်ထပ်မိန်းမအငယ်လေးတယောက်နဲ့တွဲနေတာကိုဘာမှမပြောပဲသဘောထားကြည့်တဲ့ဖီတာဟူရဲ့မိန်းမကောင်းတာလားဆိုတော့ဘယ်လိုမှစဉ်းစားလို့မရဘူးပေါ့နော်ဒီထဲမှာအဲ့အဲ့ဒီမှာသူကဒီကော်ဖီတောက်တယ်ရီးစားစားဖတ်တယ်ပြီးတဲ့ခါကျလို့ရှင်စာစပြီးတော့ရေးပါအဲ့ခါကျမှသူကဝတ္ထုကိုစပြီးတော့ရေးရပါဝတ္ထုရေးတယ်17နိုင်ထိရေးပါတယ်သူအတိအကျသတ်မှတ်ထားပါ17နိုင်ထိပဲသူရေးရမယ့်အချိန်ကဒါသူ့ရဲ့အကောင်ဆုံးအချိန်ပဲဆို17ချက်ရေးပြီးရေးချိုးပါသူရေးချိုးတဲ့နေရာလဲသူများလို့ရေးချိုးခန်းထဲမှာချိုးတာမဟုတ်ပါကျွန်တော်ဒီအိမ်မှာဝေဟန်တာလိုနေရာမျိုးပေါ့နော်ကျွန်တော်ဒီခေါင်းမိုးလိုနေရာမျိုးရှိပါတယ်လုံးဝဒီတိုင်းဟာလာဟင်းလေးအကုန်လုံးမြင်နေရတယ်အဲ့ခေါင်းဘိုးပေါ်တက်ပြီးတော့သူရေချိုးပါသူကလေ့ကျင့်ကလေးတအားလုပ်တယ်ကျမလည်းဂီဆိုက်တယ်ခန္ဓာကိုယ်လည်းတော်တော်လေးဂီဆိုက်တဲ့ကြောင့်ဗလာတွေပါလေကြီးပါခန္ဓာကွာတော်တော်လေးတောင့်တယ်ပေါ့နော်အသက်ကြီးရယ်ဆိုရင်သူကအဲ့ချိန်မှာရေဘွမ်းဘွမ်းနဲ့ချိုးတယ်ပြီးရင်သူဒီလက်အိတ်လိုဟာမျိုးပေါ့နော်အဝတ်လက်အိတ်လိုဟာမျိုးအဲ့အဝတ်လက်အိတ်မှာဆက်ပြတယ်ပါထိပ်ပြီးတော့သူကခန္ဓာကိုယ်အဲ့လိုမျိုးတိုက်ပါဒီကျွန်းအလူတွေအကုန်လုံးအမြင်နေရတာအော်စတနိုင်ထိုးပြီးဗီတာဟုကိုရေချိုးနေပေါ့နော်သူခက်တိကြီးပဲရှက်လည်းမရှက်ဘူးဒီတိုင်းပဲသူကချိုးပါငါ့ကိုကြည့်တာဆိုတဲ့ပုံစံတော့အော်ဂျူလီယက်လေးငါ့ကိုကြည့်တာဆိုပြီးတော့အဲ့လိုမျိုးသူရေအဲ့လိုမျိုးချိုးပါနေတာတော့အောက်ထပ်ကိုဆင်းလာတေချာအဝတ်တွေပါဖွင့်ပြီးတော့ဆင်းလာပြီးနေကင်းစာစားပါနေကင်းစာစားတဲ့အချိန်မှာသူကကျွန်တော်ကလည်းပြောခဲ့သလိုပေါ့နော်အဲ့ဒီခေတ္တကသူနာမည်ကြီးပြတဲ့အကြောင်းသူလာတွေ့တဲ့သူတွေရှိပါတယ်ဧည့်သည်တွေပါတယောက်တည်းမဟုတ်ပါအများကြီးပဲပေါ့နော်ဟာဆိုင်နဲ့တွေ့ချင်းလို့ပါဆိုရင်လာအမဧည့်သည်တွေလာဆိုသူကထမင်းကျွေးပါစားစားမထမင်းနဲ့စားအဝစားအများကြီးစားဆိုပြီးတော့တကယ်ရွတ်ရွတ်ကြည့်မယ်ဆိုလို့ရှိရင်တခြားနိုင်ငံထွက်ပြေးနေရတဲ့အချိန်ပေါ့နော်နိုင်ငံရေးကြောင့်နိုင်ငံရေးဖိအားနဲ့ပြည်ပြည်ဘွားရောက်နေတဲ့အချိန်ဒါမဲ့ပစံတော်လေးကိုဘလို့ရှိလေတော့မသိဘူးတော်တော်လေးကိုပစံများပါအားလုံးစားကြဆိုပြီးတော့အကလုံးထုတ်ပြီးတော့ကြွေးပါစားစားစားဒါမဲ့သူကတော့အများကြီးမစားဘူးသူကနည်းနည်းလေးပဲစားဒီမှာတော့အဝကြွေးခံတယ်အဲ့ဒါမျိုးအကလုံးစားကြဆိုပြီးတော့သမင်းကြွေးရောနော်အဲ့နဲ့သူကနေကင်းစားအဲ့လိုပုံစံနော်စကားတွေပါပြောတယ်အဲ့ချိန်မှာသမင်းစားပြီးပြီဆိုလို့ရှိရင်တော့သူကလမ်းလျှောက်ထွက်ပါလမ်းနှစ်နာရီလျှောက်ပါလမ်းနှစ်နာရီလျှောက်ပြီဆိုရင်အိမ်ကိုတစ်ခေါက်ပြန်လာပြီးရင်အငြိမ်မနေပါဘူးနောက်တစ်ခေါက်အပြင်ပြန်ထွက်ပါဒီတစ်ခါဖေကိုသွားလဲဆိုတော့ဇပင်ညက်ဆိုင်ကိုသွားပါဇပင်သွားအညက်ခံပါစပင်းနေတိုင်းညက်ခံတာပါတော့စပင်းညက်တယ်ဆိုတာတေးချာဒီမိုးစိတ်တွေစပင်းတွေပါနေပါရိတ်ပြီးတော့ပြင်တာဖြစ်မှာပေါ့နော်အလှပြင်တဲ့ပုံစံလောက်ဖြစ်မှာပေါ့နော်ပြီးလို့လို့ရှင်သူအဲ့ဒီကနေတစ်စအိမ်ကိုမပြန်တော့ဘဲနဲ့သူ့ရဲ့ခုနကတော့ရေစားအိမ်ကိုသူသွားပါတယ်ပြီးရင်မြင်းလင်းနဲ့သူအိတ်ကျွန်းပတ်ပါတယ်အ
အဲ့မြို့လေးဖြစ်မှာပေါ့နော်အဲ့မြို့လေးကိုသူပတ်ပြီးတော့မြင်းလဲစီပါတာမြင်းလဲဒိတ်လို့ခေါ်မှာပေါ့နော်ကော်ဖီဒိတ်မဟုတ်ဘူးနဲ့တော့အဲ့ဒါမျိုးပါခက်တီတီပါပဲသူဘာသူမှကြည့်မစားဟောတော့တူတူချာချာအလားတပါပြီတက်တက်ရက်ဝင်ပြီးတော့တစ်ခါကျလို့ရှိရင်လဲဒီအိမ်ုံတန်းပြန်လာရှိတယ်ဒီမြင်းလဲစီပြီးဆိုလို့ရှိရင်ပေါ့နော်သူ့အိမ်ုံသူပြန်လာတာရှိတယ်တစ်ခါကျလို့ရှိရင်လဲဒါခုနသူဒီကောင်မလေးရဲ့အိမ်ုံသွားရလဲရှိအောင်နော်ညစာစားတဲ့နေရာပေါ်မူတည်ပြီးတော့ပေါ့နော်ညစာစားပြီးဆိုလို့ရှိရင်တော့ကွနာဒီဂျူလီယာအိမ်မှာစားပြီဆိုလို့ရှိရင်တော့ဂျူလီယာတငယ်ချင်းနဲ့အပေါင်းအသင်းနေရှိတယ်။သူကတကယ်ကိုအော်ဂျီချေလောက်ပြီးတော့စားတာပါတဲ့။ဘလို့ပြောလို့ရှိရင်မနော်ကဲတောက်ကြစားကြဟေးဆိုပြီးအကုန်လုံးဒါအဲ့တော့ဒီဂျူလီယာတငယ်ချင်းနဲ့ကြောင့်နည်းနည်းငယ်တာပေါ့နော်။အဲဗီတာကူကလည်းအဲ့ဒါမျိုးပါ။အဲ့ကောင်မလေးနဲ့အတူပေါ့နော်။ပျော်ပါပါအော်ဂျီချင်းနဲ့သူကထမင်းစားပါတယ်။နောက်တစ်ခုကကြတော့တချို့နေ့တွေဆိုလို့ရှိရင်သူအိမ်ပြန်ပြီးထမင်းစားပါနော်။မိသားစုနဲ့စားပြီဆိုလို့ရှိရင်တော့ဗစက်ကိုပိတ်ပြီးတော့စားတာ။စကားမပြောပါ။ဒီတိုင်းပဲအစားအပုံမှန်စားတယ်။ထမင်းစားပြီဆိုလို့ရှိရင်တော့ဘာလုပ်လဲဆိုတော့လုံးဝတာမန်လူတွေမလိုက်နိုင်တဲ့အတွေးခေါ်ပိုင်းဆိုင်ရာစကလုံးနေเนาะတကယ်ကိုကျွန်တော်ဘယ်လိုမှဘယ်လိုမှနားထောင်နားမလဲတဲ့ဟာမျိုးတွေစပြီးတော့ပြောရတယ်အဲ့ဒါကလည်းသူရဲ့ကလေးတွေကဘာပြောလဲဆိုတော့မှတ်တမ်းနေကြံခဲ့တာပေါ့เนาะသူ့အမေကိုပေါ့เนาะဖီတာဟုတ်ကဲမိန်းမောင်တမင်တကအိမ်ငိုင်အောင်လုပ်တာလေပြောပြောနေသူမိန်းမောင်တော့တစ်ချက်တစ်ချက်လှမ်းကြည့်တယ်အခြေအနေမျက်နှာအော်ဟုတ်ပြီဒီမိန်းမအိမ်ငိုင်နေပြီအော်ဟုတ်ပြီအိမ်ငိုင်နေပြီတမင်တကအဲ့ရတယ်မဝင်ဝင်အောင်အဲ့လိုမျိုးစကားတွေကိုနားမလဲအောင်ပြောတာအများကြီးအဲ့ဆိုအိမ်ငိုင်သွားပြီအိတ်ပြော်ရမယ်ဆိုတော့အချင်းနေအဲအိတ်တို့ဆိုပြီးတော့သူတိတ်လိုက်တဲ့ပုံစံပေါ့နော်ပြီးရင်ထူရတာပါလဲဆိုတော့သူပြောတဲ့စကားတွေကိုသူကသူပြန်ပြီးတော့ရေးရပါတယ်မှတ်ထားတယ်ဘာလို့ဆိုတော့သူပြောတဲ့စကားတွေနောက်သူအတွေးခေါ်တွေနောက်အရင်တော့အကြောင်းအရာဘာလို့မှတ်လဲဆိုတော့ဝတ္ထုစာထဲမှာပြန်ပြီးတော့သုံးလို့ရပါတယ်တကယ်လဲထည့်သုံးခဲ့တဲ့ပုံစံပဲပေါ့နော်ဒါပေမဲ့စကုန်းနှစ်လောက်ကြာတဲ့အချိန်မှာတော့ပြင်သစ်ပြင်မှာလဲနိုင်ငံရေးအခြေအနေကလုံးဝပြောင်းလဲသွားပြီပေါ့နော်ဘာလို့ဆိုတော့အဲ့ဒီအချိန်တော့နိုင်ငံအုပ်ချုပ်နေတဲ့နပိုလီယံသုံးဝနေပြီးတော့စစ်သွားတိုက်ပါတယ်စစ်တိုက်တာတော့တကယ်ကိုဂျာမနီကမှသွားပြီးတော့တိုက်မိတာပါဂျာမနီကအဲ့ဒီအချိန်မှာ Christmas ဆိုတာတကယ်နာမည်ကြီးပါသူကနေပြီးတော့ဒီတိုက်ပွဲမှာဖမ်းမိလိုက်ပါတယ်ဒီနပိုလီယံ3တကယ်ပြင်သစ်ပြည်အကြီးဆုံးသူကိုတိုက်ပွဲမှာကျွန်တော်ဒီစစ်သုံးမှအဖြစ်နဲ့ဖမ်းမိလိုက်တာပါအဲ့လိုနဲ့ပြင်သစ်ပြည်ရဲ့နိုင်ငံရေးအခြေအနေကလုံးဝပြောင်းလဲသွားပါတယ်ဒီနပိုလီယံ3မရှိတဲ့အချိန်မှာပေါ့နော်အဲ့လိုနဲ့ဒီ Victor Hugo ကပြင်သစ်ကိုပြန်လာတယ်ပြန်လာတဲ့အချိန်မှာသူသူရဲကောင်းအဖြစ်နဲ့အားလုံးကဝိုင်းမျိုးကြိုဆိုကြပါတယ်နောက်ဆုံးသူအသက်တည်သွားတဲ့အချိန်မှာလည်းသူနိုင်ငံတော်စာပနအခမ်းအနားနဲ့တည်တည်ကြာခံခံနာနာကိုတကြွတာပါအဲ့လိုမျိုးပါပြင်သစ်ပြည်ရဲ့တကယ်တမိုးထားတဲ့ယတနာတစ်ခုဆိုပြီးတော့သတ်မှတ်ထားကြတာပါဖီတာဟုတ်ကဆိုအဲ့လိုလူမျိုးပေါ့နော်အကြောင်းရအပြင်ကြုံလို့သူတို့ရဲ့နေစဉ်ဘဝအကြောင်းကျွန်တော်ထည့်ပြီးတော့ပြောသွားတာပေါ့နော်တကယ်တကယ်ဒီအရင်တော့ကဒီအရှိတော်ကပြောသွားတာအပိုင်းတွေပြန်ပြီးတော့ကောင်းအောင်မယ်ဆိုလို့ရှိရင်တော့မနက်စောစောထားကြရတယ်စောထားချိန်မှာမနက်စာကိုနည်းနည်းပဲစားကြရတယ်ပြလို့လို့ရှိရင်မနက်ပိုင်းမှာကိုယ်နဲ့ပတ်သက်တဲ့အရေးကြီးတဲ့အလုပ်ကိုနော်အကြံဉာဏ်အသစ်တွေထွက်နိုင်မဲ့အဟာမျိုးတွေကိုအရင်ဆုံးရေးတာတော့ကိုယ့်အလုပ်ကိုကိုယ်ကဦးစားပေးပြီးအရင်ဆုံးလုပ်ပါတယ်။ပြီးရင်တချို့တွေဆိုလို့ရှိရင်အခုနောက်ပိုင်းမှာဆိုလို့ရှိရင်လည်းဒီခန္ဓာကိုယ်ကျန်းမာရေးတော့ဗောနော်တရားထိုင်တာတွေရှိတယ်လမ်းလျှောက်တာတွေရှိတယ်နော်လေ့ကျင့်ခန်းလုပ်တာတွေရှိတယ်အဲ့ဒါမျိုးတွေနေ့တစ်နေ့ကိုစားတာဗောနော်ပြီးရင်မလုံမဖြစ်လုံအောင်မဲ့အလုပ်တွေလုပ်ကြတယ်ဒီတငယ်ချင်းတွေအတွက်လည်းတည်တဲ့အချိန်ဖယ်ထားတာတော့နောက်တစ်ခါလုပ်ဖို့ကံမတွေနဲ့ဆွေးနွေးတာတော့အဲ့ဒါတွေကလည်းသူတို့ဘဝအတွက်အရေးပါတယ်နောက်တစ်ခါလမ်းလျှောက်ကြတယ်လမ်းလျှောက်ပြီဆိုလို့ရှိရင်လည်းအဲ့ထဲမှာပေါ့နော်တခုအကြံဉာဏ်ကောင်းနဲ့ရောက်လာပြီပေါ်လာပြီဆိုလို့ချင်းစာရေးပြီးတော့မှတ်ထားတာရှိတယ်။နောက်အဲ့ဒါတွေပြန်ပြီးတော့အသုံးချရတယ်ရှိအောင်နော်။အဲ့တော့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ဒီသူတို့လိုပုံစံမျိုးအကြီးအတွေးခွန်နဲ့ပတ်သက်တာတွေနောက်ကကဘာကျော်တခြင်းနဲ့ကဘာကျော်ဝတ္ထုတွေရင်းနေတာမရင်းနေတာတပိုင်းမှာဒါမှမဟုတ်လေအဲ့လိုမျိုးကောင်းတဲ့အချက်လေးတွေပေါ့နော်ကျွန်တော်ဘာမျိုးလုပ်လို့ရမလဲဘလို့ဟာလေးတွေကကိုယ်နဲ့အဆင်ပြေမလဲဆိုတော့ကိုယ့်ဘဝတွေကိုဆွဲထည့်လို့ရပါတယ်။အဲ့တော့အဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်တော့အကြံပေးချင်တာတော့တပည့်နဲ့တည်းမှာရုတ်တရက်ပေါ့နော်တဲ့ကြည်စီကတမ်းမလိုက်ပြီးတော့ဟုတ်အမနဲ့ဒီချိန်မှာထမယ်ဒီချိန်မှာအိမ်မယ်ဆိုမျိုးစစချင်းမှာအတင်းကြည်အဲ့လိုလုံးဖို့မလိုပါဘူးတဲ့လုံးဆက်လည်းမလိုသလိုအဲ့လိုမျိုးလုံးမယ်ဆိုပို့ပြီးတော့ဆိုးသွားနိုင်ပါတယ်ဝေးဝါးမှာပေါ့နော်စစချင်းမှာဖြည်းဖြည်းချင်းတဆင့်ချင်းပဲပြောင်းပါတယ်နော်တက်တောင်တက်တာပေါ့နော်တဆင့်ချင်းကိုတခုချင်းစီကနေစပါတယ်နောက်တစ်ခုကကျတော့တယောက်နဲ့တယောက်နဲ့ဦးစားပေးရမယ့်အရာတွေမတူပါဘူးတဲ့ဘယ်ဟာကိုယ့်အတွက်ပို့ပြီးတော့အရေးကြီးလဲပေါ့နော်အဲ့တော့ကိုယ့်ရဲ့ခန္ဓာကိုယ်ဘယ်လိုအခြေအနေရှိလဲ။ကိုယ့်ရဲ့အလုပ်ကဘယ်လိုပုံစံမျိုးလဲပေါ့နော်။တစ်ခါကြောက်လို့ရှိရင်ကျွန်တော်တို့တွေ့ရတာပါလဲဆိုတော့ Facebook တို့ပေါ်မှာရေးတာပေါ့နော်။မနေ့အစောထားတိုင်းဟိုတတိဖြတ်မယ်ဆိုလို့ရှိရင်ဈေးသေးတွေပေါ့နော်။မနေ့ဈေးအစောထားတဲ့ဈေးရောင်းတဲ့လူတွေချမ်းသာနေပြီပေါ့။မနေ့အစောထားအရေးမကြီးလို့ပါတော့ပေါ့နော်။အဲ့တော့မနေ့အစောထားပါတော့နောက်ကြမှာထားပါတော့ဆိုတာထက်နေ့စဉ်ပုံမှန်ဘဝကိုဖြစ်နိုင်လို့ရှိရင်ပုံစံတူတဲ့ရက်ကိုပေါ့နော်။နောက်ရက်လည်းအဲ့လိုမျိုးလို့နောက်ရက်လည်းအဲ့လိုမျိုးအဲ့လိုမျိုးပို့ပြီးတော့ကောင်းတာပါတဲ့။ဒါမဲ့ကနလိုပေါ့နော်စာရေးတော့မယ်နောက်တစ်ခုတစ်ခုခုကိုအသက်ဆန်းနေကိုဘက်ကစပြီးတော့လုပ်ဖို့စူးစမ်းမယ်ဆိုလို့ရှိရင်တော့မနေ့ပိုင်းအချိန်ကအကောင်းဆုံးအချိန်ဆိုပြီးတော့သိပ္ပံပညာရှင်တွေကလည်းပြောတယ်နောက်လက်တွေ့လည်းတသက်ပြသွားတဲ့အကြောင်းတွေရှိတာပေါ့နော်အဲ့ဒါတော့ခွေးပြီးတော့နားလည်ထားစေချင်တာပေါ့နော်နောက်တစ်ခုကတော့နားတဲ့အချိန်မှာကိုပိုင်တည်တဲ့အချိန်ပေါ့နော်မကိုပျော်ရွှင်တာလုပ်မဲ့အချိန်ပေါ့နော်အိုင်စတိုင်းလိုလူမျိုးတော့တရုတ်တီးဖို့အချိန်ရှိသေးတာပဲနော်သမရလိုလူမျိုးတော့စာဖတ်ဖို့အချိန်ရှိသေးတာပဲပေါ့နော်အဲ့ဒါမျိုးတွေးပြီးတော့အချင်းကတော့ဒါကိုယ်ပုံမူတရားပေါ့နော်ဘယ်လောက်တက်မှန်မလဲနိုင်ရွက်လားတနိုင်လားဒါမှမဟုတ်ဘယ်အချိန်မှလဲပေါ့နော်ကို
ိုလုံးမဲ့ဟာလေးတွေကိုတရရက်မှာတခုခုပေါ့နော်တသက်မမနဲ့ထထားလိုက်မယ်ဆိုလို့ရှိရင်နေတိုင်းလုပ်သွားမယ်ဆိုလို့ရှိရင်ကိုယ့်အတွက်ရေရှည်မှာအဆင်ပြေနိုင်ပါလားဒါပေမဲ့မမေ့ဖို့လိုတာကတော့ကျွန်တော်အခုပြောသွားတဲ့အကြောင်းအရာတွေကကိုယ့်ဘောပို့ပြီးတော့အဆင်ပြေဖို့ပို့ပြီးတော့ကောင်းမွန်ဖို့အတွက်ပြောသွားတာပါအဲ့ဒါကိုအတင်းကာရောကြီးကိုယ့်ကိုထိန်းချုပ်လိုက်မယ်စီးနေကန်းနဲ့ဆိုပြီးတော့ရုပ်ထည့်အပြောင်းလဲမြင်မြန်ဆန်ဆန်လုပ်လိုက်မယ်ဆိုလို့ရှိရင်ကောင်းမွန်ဖို့ဆိုတဲ့ဆိုးရွားဖို့ပို့ပြီးတော့ရောက်သွားစေနိုင်တာပါလုံနိုင်မှုဆိုမလို့ပါအဲ့တော့ဖြည်းဖြည်းချင်းတစ်ဆင့်ချင်းစီလိုက်တစ်ခုချင်းစီလိုက်ပေါ့နော်ကိုယ်နဲ့ကန့်ကျင်မဲ့ဟောရွေးချယ်ပြီးတော့လုံနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါခင်ဗျာဗီဒီယိုလေးကိုဆုံးနေကြည့်ပြန်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်ဆုံတွေ့ကြတော့ပါ